ဣဒံသောတရဏံခေမံဣဒံတရဏမုဒ္ဒမံဣဒံတရဏမာကမသဗ္ဗဒုက္ခပမုတ်္စရီဣဒံဟိဘယတရားတန်ကာယရဏမြတ်သုံးပါးအပေါင်းကိုတရဏကိုယ်ကိုစိက္ခခြင်းသည် ခင်မဘိကေယဘိကေကြောင့်ကိုယ်꽅စည်းကပ်မှုဖြစ်ပါပေ၏။ဣဒထိဘုရားတရားတန်ခါယရဏမြတ်သုံးပါးအပေါင်းကိုတရဏံကိုယ်꽅စည်းကပ်ခြင်းသည်။ဩတ္တမမြတ်ဆုံးသောကိုယ်꽅စည်းကပ်မှုဖြစ်ပါပေ၏။ ဣဒံဤဘုရားတရားတန်ခာယရဏမြတ်သုံးပါးအပေါင်းကိုတရဏကိုယ်ကိုဆိက္ကမှုကိုအာဂမအကြောင်းပြု၍တဗ္ဗဒုက္ခအလုံးစုံသောကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတန်တရာဝေဒုက္ခအပေါင်းမှပမုဿရေပမုဿံတီကောင်းစွာပိုင်ပိုင်လွတ်မြောက်နိုင်ကြပါ၏ ဤသို့ဒေသနာပါဠိလာရှိသည်နှင့်အညီဆင်းရဲကိုပယ်ဖျောက်တတ်ချမ်းသာကိုပေးဆွနိုင်တတ်သောဘုရားတရားသင်္ဂယရဏမြတ်သုံးပါအပေါင်းတို့အားရှ िख ောပူဇော်ဖူးမြော်မှလျော့ကြောကြရဂုံတော်ကုသိုလ်ကံစည်ရနာဘုရားများတို့ကြောက် ဣဒ္ဓယမအတရေခသိကိလဉ္ညံ့ကြကုန်သည်ဖြစ်၍ဆောင်းထိန်သီလဒါနစာကီပါရမီကုသောမညက်ညူပဲဘုဘဝတို့တို့ဖြစ်မေဖို့နိဗ္ဗာန်ကိုရလွယ်ရောက်လွယ်မြတ်မပြုတ်လွင့်နိုင်ကြသည်ဖြစ်ကြပါစေ။ เออไอ้เราอาหลงอาศีญอันใดส่วนยังดาองค์กาตะกระโดจูในกระโดปี้มิตรตาแลเปลี่ยนปี้တော स स ့ปုတ်ปี้ทัวได้အခါအศีญအာဖြင့်ดาตีละอยู่ยามะအฉေเออตีละเบี้ยเนี่ยกะดาဥစဉ်တိုင်ပေးလိုက်ဒါခဏလေးเนี่ยดาปี้တော့มาသို့တော်လည်းပဲ ဥစဉ်တရားပွဲတိုင်းတရားပွဲတိုင်းမှာဒါလေးအချင်းယူပြီးတော့ဥစဉ်အမြဲတမ်းပြောတယ်။သီလဆိုတာဗုဒ္ဓဘာသာဝင်သတို့သီညီအကောင်လုံးတလေးတမြတ်တံမိုးထားတဲ့သီလအလုံးခေါ်သုံးလုံးနေကြတယ်အဲ့ဒီသီလဆိုတာပြိဿယပါဠိသကလုံးပဲပြောကြည့်အောင်ပါဠိသကလုံး ਨੇ အဲ့တော့ပါဠိသကလုံးဖြစ်သည့်အဲ့အတွက်မြန်မာလိုအဓိပ္ပာယ် အနှင်းငယ်လောက်အချင်းကျုံလောက်ပေါ့အ धिक တ်ကြတဲ့အတ္ထပဲနေလောက်ဥစဉ်တော့တိထားဖို့အာလုံးမလို့ရဘူးလားမလို့ရပါဘူးတို့ရတယ်တိထားရင်ဒါပို့ပြီးတော့ကောင်းပို့ပြီးတော့လေးနဲ့အဲ့တော့အာလုံးတီလာမယူသေးခင်မှာတီလာဆိုတဲ့ပါဠိစကားလုံးလေးရအတ္ထပဲကိုဥစဉ်တော့ခိတ္တခဏလေးမှတ်ကြရအောင်အာလုံးလိုက်ပြီးတော့ဆိုကြမယ်စိတ်ကိုထိန်း गा นียารานียารามั <prescribe orders> ่นซวาทีละขอมั่นซวาทีละขอไสกุเถิงกาไสกุเถิงกานียารานียารามั่นซวาทีละขอมั่นซวาทีละขออะลีสุจิยอง အဲ့တော့ကြံရဲထဲမှာပါပြီးသွားပြီသီလရဲ့အဓိပ္ပယ်ဒါအချင်းကျုပ်ပေါ့အဓိပ္ပယ်ကပါလေစိတ်ကိုထိန်းတာကိုမပါခေါ်လဲစိတ်ကိုထိန်းတာသီလဟုတ်လားသီလအဓိပ္ပယ်ပါစိတ်ကိုထိန်းတာကိုသီလအဲ့တော့သီလမှာအဓိကအချင်းတော့ကိုယ်ရနှုတ်ရကာယကံဝစီကံဒါကိုထိန်းကြတာသောသောကာယကံဝစီကံကိုထိန်းနိုင်ဖို့ဆိုတာအရေးကြီးဆုံးကဘာကိုထိန်းတယ်စိတ်ကိုထိန်းတယ် အဲ့တော့ပြိတ္တာကြီးနည်းနည်းလေးကြည်လိုက်လူကိုမနိုင်ဘူးဆိုရင်ပြိတ္တာကြီးနှုတ်ကိုမနိုင်ဘူးဆိုရင်လူတယောက်ရဲ့ဘဝမှာကောင်းတဲ့အမှုအကျင့်မဖြစ်နိုင်ဘာမှမဖြစ်နိုင်ဘူးဟုတ်တယ်မလားအဲ့တော့လူကိုနိုင်လို့ဆိုရင်အဓိကဘာကိုနိုင်ရစိတ်ကိုနိုင်ရနှုတ်ကိုနိုင်လို့ဆိုရင်လည်းဘာကိုနိုင်ရစိတ်ကိုနိုင်ဖို့အားလုံးမလိုဘူးလား ไอ้หน่อดีดุใบนี้ตี๊ดทัวร์ไปเลยบิหมี่รอตีลาอยู่เด้อโซดุเยบวมาไม่ก้าวเนี่ยอลุติไม่จู้หลอนมีพุไม่ก้าวเนี่ยอมูอัจจิณเนี่ยไม่ผิดสีพุอธิกะจาซงผิดตัวไม่ก้าวเนี่ยสิทธิ์ทะตะบอด้าฤโกเถิงๆโพเบถ้าฤนาแห่จาพุอาหลุไม่หลออุล่าไอ้หน่อนาแห่ไลฟีสุไลตาเนี่ยตีลาอยู่เส้อาคามผิดสีตีลาอยู่ปี้ตั๊วได้อาคัยมาผิดสี รู้เยบวมาไม่ก๊องเนี่ยสิทธิ์ดิโกอัดไนซอเถิงโพเถิงโพโล่อับบีไอ้นี่ไม่ก๊องเนี่ยสิทธิ์ดิไม่ဖြစ်เอาอัดไนซอโตเถิงญายะเมอ้ายนี่สิทธิ์เกเรเนี่ยตีละอยู่ไล่ยินปู่บี้รอลีอดิบไปไม่เปื้อนส่งตัวอูล่ะแกไอ้ออโตเตียนาปริตตะบ้างตูรองก๊องเมียมิมิโลเยตันตะมาผิดณีจผิดบ่หล่าอ้มเมลบด้อซบ้องอ่ะไม่ก๊องเนี่ยสิทธิ์ทาตะบ้อราดิโก အတတ်နိုင်ဆုံးထိမ့်သိမ့်ပဲပြုပြင်မယ်အောင်อีမယ်ဆောင်စည်းမယ်လို့အဲ့ဒီလိုလေနှလုံးသွင်းဆင်းခြင်းပြီးတော့အာလုံးလိုက်ပြီးတော့ဆိုလိုက်ရအောင်မယံဗန္ဒီမယံဗန္ဒီတိတ်တရဏီနာတိတ်တရဏီနာပင်စသီလံပင်စသီလံသမာဓိယာမသမာဓိယာမတပိတော်တော့သည်တပိတော်တော့သည်ဒုက္ခခသိံ ချုပ်ငြိမ်းရာမှမျက်နှိမ်ဘံကိုလင်းမြန်စွာမျက်မှောက်ပြုပါရဲ့ချင်းအကျိုးငါတရဏဂုံ၃ပါးနှင့်၅ပါးသီလကိုခံယူစောက်တည် ကျင့်သုံးပါမည်ကျင့်သုံးပါမည်အရှင်ဖေသာတိတရဏေနာသဟပြင်စင်ကားသီလဓမ္မသာတုကံကတောဝါအပမဒိနာသံပါတိဌာ သာသနာတော်နှစ်2562ခုနှစ်လူတို့ဝေါ်ဟာကောဇာတက်ကြဲ့1380ပြည့်နှစ်တကူလာဇန်3ရဲ့ခွန်နဲ့ရဲ့4လ2016ခုနှစ်တင်းငွေနေညချမ်း ရှစ်နာဤခွေတိတိအချိယန်ကုန်တိုင်းဒေသကြီးတန်လျင်မြို့အောင်ချမ်းသာဘူကျုပ်တပင်ရွှေတိလမ်းမကြီးခုနှစ်ရက်သာသမီအာစိန်နကမိသားစုများဆွပောင်း၍တတမအချိမြောက် जिंप ब पुजोर ပြုလုအတ္တိဓမ္မပူဇာတပင်တတ္တိယညဝေတရားနာပြိတ္တအပံသူတော်ကောင်းများအာဇင်နကလူရှင်များ나유မှတ်သားရမယ်တရားတော်မြတ်ကသုဒ္ဓနာပြိတ္တကခေါဒကနိကင် เถระคาถาปาลีတော်มาลาติภิญญสหเถระคาถาวุทธุเนธรรมบรรพปาลีတော်อรรถกถาอภ้วนุมาลาติตามนีราณันวุทธุณคุรโกย่อนอเสส็จอยู่ตริปยุมัตตาป่วยยา หาจาอตุอยู่เสียไล่นาจิน30เสียขอจาอัตตอญัตตออะลุญัตตอปะวะเตเตยะนัมเมอะลุปโยจิย่าอ๋อบาได้เลยญัตตออะลุญัตตอปะวะญัตตออะลุญัตตอปะวะนะเตยะนัมเมบ่ไอ้เตยะนัมเมกูอุซึนโนอะเนงเหญญะหลออะจิ้นจอกกะลิเวคว้นสู่พระยะสิ မိမိတို့ရလာတဲ့ဘဝတံမျိုးရှိတဲ့လူဘဝရတုံးရကြိုက်အချိန်လေးမှာမိမိတို့လူသားအလုံးတို့ရဲ့ဘဝဟာမြင့်မြတ်မြတ်လေးရှင်သန်ပြီးတော့မြင့်မြတ်မြတ်လေးဒါပြီးဆုံးသွားရင်ဘဝတစ်ခုကမຫຼှအောင်လားဘဝတစ်ခုကຫຼှသွားတယ်မြင့်မြတ်မြတ်မြတ်ရှင်သန်ဖို့လိုမြင့်မြတ်မြတ်မြတ်လေဘာဖြစ်ဖို့လိုလေပြီးဆုံးသွားနိုင်ဖို့ဒါအရေးမကြီးဘူးလား အဲ well. re viruses, you, ့တော့မြင့်မြတ်စွာရှင်သန်တယ်မြင့်မြတ်စွာရှင်သန်နိုင်ဖို့ဆိုရင်ဘဝမှာစိတ်ဓာတ်နဲ့လုံရက်ကဒါအရေးမကြီးဘူးလားဘဝတခုကောင်းဖို့ဆိုရင်စိတ်ဓာတ်နဲ့လုံရက်မဖြစ်ဖို့လို့ကောင်းဖို့တိတ်ပြီးတော့လိုတယ်အဲ့တော့မင်းတို့အားလုံးကမြင့်မြတ်တဲ့ဘဝတမွေးရှိတဲ့ဘဝများဖြစ်ချင်တယ်ဆိုရင်မင်းတို့စိတ်ထားတွေကလည်းမစိတ်ထားထားမြင့်မြတ်တဲ့စိတ်ထားထားပေါ့ဟုတ်တယ်မလား တန်မိုးရှိတဲ့ဘဝမျိုးဖ <kommen> ြစ်ခြင်းမိမိတို့ရဲ့စိတ်ဓာတ်ဘယ်လိုထားမလဲတန်မိုးရှိအောင်ထားပေါ့အပြည့်ကင်းတဲ့သန့်စင်တဲ့ဘဝမျိုးဖြစ်ခြင်းလည်းပဲစိတ်ဓာတ်ကမလောက်ဘူးလေသန့်စင်တဲ့ဖြူစင်တဲ့ရိုးသားတဲ့စိတ်မျိုးဒါလေးထားဖို့မလိုဘူးလားအေးအဲ့ဒီလိုစိတ်ဓာတ်နဲ့လုံရက်ကမြင့်မြတ်မှဖြူစင်မှရိုးသားမှတန်မိုးရှိမှကိုယ့်ရဲ့ဘဝဟာလည်းပဲဘဝအခြေအနေကလည်းပဲမြင့်မြတ်ခြင်းတန်မိုးရှိခြင်းရိုးသားခြင်း ကောင်းမြတ်သောဘဝမိမိတို့အားလုံးမရနိုင်ဘူးလားအဲ့တော့မိမိတို့အားလုံးဒီတရားဓမ္မကိုမနာယူသေးခင်တရားနာမယ်ပြောကြံပြီးတဲ့ချိန်မှာဩဒီတရားနာယူစဉ်နာယူပြီးတဲ့နောက်ဒုဗဝတွေကသူတော်ကောင်းကြီးတွေလိုမြင့်မြတ်တဲ့စိတ်ဓာတ်တွေမြင့်မြတ်တဲ့အလုတွေလှုပ်ပြီးတော့မြင့်မြတ်သောဘဝအထိငါတို့တွေကြိုးစားတီဆော့ပြီးတော့တက်လှမ်းနိုင်ဖို့ငါတို့တရားနာမယ်အဲ့ဒီစိတ်လေးပထမဥစွာဒါလေးမွေးထားကြရအောင်ဟုတ်လားကြဲအဲ့တော့ မြတ <sy> to so ်သ like <normal> ောအလုမြတ်သောဘွားလို့အမိတွင်သည်ယခုညာဟောကြားနာကြားမဲ့တရားဒေသနာတော်မြတ်ဤတရားပိုင်ရှင်ဖြစ်တော်မူသည်သုံးလောကဒေါတာသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဘုန်းတော်အနန္တတော်ကိုအာယုံပြုရည်မှန်း၍အလုံးသမောတ္တသုံးခြင်းယွတ်ဆူ၍ဘုရားကတော်လိုက်ကြရအောင် နမေ S <S ာတတဘဂဝတော <S <S ်အရဟတောသမ္မာသမ္ဗုဒ္ဓဿနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓဿနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓဿ သမာတ္တဗုဒ္ဓတ္တံနမောတ္တသဗျာဆီကူဖြင့်သုံးကြိမ်သုံးခါတိုင်းတိုင်းအပတယစိတ်နှလုံးကြည်နူးစွာအပတယရွတ်ဆိုပူဇော်ကြ၍ဦးဇင်းတို့အလုံးတို့ရဲ့တပင်ရွှေသီးလက်မကြီးရဲ့ခုနှစ်ရဲ့သာသမီအပေါင်းသူတော်ကောင်းတို့ဤတတ္တမအကြိမ်မြောက် ဓမ္မတဘင်ကြီးရဲ့တတ္တရာညာကျမ်းဓမ္မတဘင်ကိုအောင်မြင်စွာစတင်ဖွင့်လှစ်နိုင်ခဲ့ပါပြီ။တရားချစ်ခင်သူတော်စင်ပုဂ္ဂိုလ်များမိမိတို့နှင့်အဆင်ပြေသောဓမ္မတိရလွယ်သောယသည့်ဥရုနှင့်လိုက်လျောညီထွေရှိသောဣရိယာပုတ်များဖြင့်တရားဓမ္မများချမ်းမြေသာရစွာနေယူနိုင်ကြပါ၏။ အဲ့တော့ဒီနေ့ကျင်းပါတဲ့တရားပွဲကတတ္တမအကျင့်မြောက်ကျင်းပါလာခဲ့တာဒီနေ့ဆိုရင်ဒါတတိယညအောင်ဝဲရှင်နိုင်တဲ့အချင်းအထိမိမိတို့အာလုံးကုသိုလ်တရားများအောင်မြင်ပေါက်မြောက်ခยีပေါက်ခဲ့ကြပါပြီဟုတ်တယ်မလားဒါဒီညဆိုရင်တရားပွဲကြီးဒါပြည့်ပြည့်မြောက်မြောက်ဒါအောင်မြင်သွားပြီပေါ့ အဲ့တော့အောင်မြင်သွားတဲ့ညာဉာဏ်ပါလေမိမိတို့နာယုံပတ်သားရမယ်တရားတော်မြတ်ပြန်ပြောကြည့်မတရားညာသောအလုံးညာသောဘဝအဲ့တော့ညာသောအလုံးမရှိဘဲနဲ့ညာသောဘဝတကူမဖြစ်နိုင်ဘူးညာသောဘဝမဟုတ်ဘဲနဲ့လည်းပဲတို့ရဲ့ဘဝဘယ်တော့မှအဆုံးသတ်မကောင်းဘူးလို့ဒီလိုလေးတွေးလိုက်ဟုတ်လားညာသောအလုံးမရှိရင်ညာသောဘဝမဖြစ်နိုင်ဘူး မြတ်သောဘဝမဟုတ်ဘူးဆိုရင်လည်းပဲဒီလူတယောက်ရဲ့ဘဝအဆုံးသတ်ဏီကုန်းကောင်းပါ့မလားမကောင်းပါဘူးမကောင်းဘူးဒါလေးဥစဉ်တော်အလုံးဘုရားသခင်တွေ့လိုက်ကြည့်ရတော့စัจကြီးရအောင်လောကမှာလူတိုင်းလူတိုင်းရဲ့ဘဝတွေလူအသီးအသီးတယောက်ချင်းစီတယောက်ချင်းစီမှာကိုယ်ပိုင်မျောလင်းချက်မရှိကြဘူးလား တချို့တွေကပြိဿရေးကိုယ့်ရဲ့ဘဝကိုချမ်းသာတဲ့ဘဝမျိုးပုံဖော်ခြင်းကြတယ်ချမ်းသာခြင်းကြတယ်ပေါ့တချို့တွေကကြတော့ကိုယ့်ရဲ့ဘဝမှာချမ်းသာခြင်းထဲပို့ပြီးတော့ရာထူးအာဏာလုပိုင်ခွင့်ဒီအခွင့်အရေးတွေကပိုရေးကြီးတယ်ဆိုပြီးတော့တချို့ညာတော့ရာထူးရဖို့လုပိုင်ခွင့်အာဏာရဖို့သာဝါဒနာပါတယ်တချို့ကြတော့လည်းပဲလူအများသူအများတို့ရဲ့လင်းသောကိုရော်မှုကို ရည်စည်နိုင်တဲ့ပညာဂုံတွေဘွယ်သူဂုံတူးတွေဒါမျိုးကိုဘာဖြစ်လဲရဖို့ယူဖို့ဘာဖြစ်ဝါသနာပါကြအဲဒါတယောက်နဲ့တယောက်ပါပရိသတ်မျောလင်းချက်ညီမှန်းချက်တွေတို့ကြရည်လားပြန်ပြောကြည့်ပေါ့တယောက်ကဘာဖြစ်ချင်းလဲချမ်းသာချင်းလဲတချို့ကရတုတွေရခြင်းနဲ့တချို့ကဘာတွေဖြစ်ချင်းလဲဘွယ်သူဂုံတူးတွေရခြင်းနဲ့လူရဝင်ဆန့်ခြင်းနဲ့ပေါ့အဲဒီလိုမျောလင်းခြင်းအถี่ถี่ရှိကြတဲ့လောကကြီးရဲ့မှာလူတိုင်းလူတိုင်းကိုစည်းဟာ ကိုမျော်လင့်ချက်နဲ့ကိုအောင်မြင်အောင်မကြိုးစားရဘူးလားချမ်းသာတဲ့လူကလည်းပဲချမ်းသာဖို့တက္ကະတဲ့ပရိသတ်ရဲ့ကြိုးစားချမ်းသာသွားရင်ပရိသတ်ရဲ့မကောင်းလားချမ်းသာတဲ့ဘဝဒါကောင်းတာပါပဲယာဒုအာနာရှိကျင်တဲ့ပုဂ္ဂိုလ်ကလည်းသူယူမှန်းတဲ့သူဦးလည်းမတော်တက္ကະတဲ့တည့်တည့်လျှောက်သွားယာဒုနဲ့အာနာတွေရလာရင်ကောပရိသတ်ရဲ့ဒါမကောင်းလား ဒါလည်းကြုံဆုံရမယ်အရာအပိယရမယ်အရာဝေဒုကုန်သူလိုချင်တဲ့ပုံကွာလေဝေဒုကုန်သူရအောင်ကြိုးစားရတာမကောင်းဘူးလားအကုန်လုံးကောင်းတာပဲဟုတ်တယ်မဟုတ်လားဒါပေမဲ့တစ်ချက်ပြန်ပြီးတော့စဉ်းစားဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲရတုအနာရီရရဘလောက်ပဲဝေဒုဂုံသူတွေများများအဲ့ဒီပုံကိုယ်ရည်စိတ်ဓာတ် ਨੇ လောက်ရက်က ကုသို့မဆံမှုသူတော်ကောင်းမဆံမှုအကုသို့တွေများပြီတော့ကုသို့တရားအရှိမမှီတဲ့လုံရမျိုးတွေလုံနေပြီဆိုရင်ချမ်းသာတဲ့ဘဝကတော့ပြိတ္တကြီးအထင်ကြီးစရာရှိနေတာချမ်းတော်ချမ်းသာတဲ့သူ့ရဲ့လုံရသူ့ရဲ့စာရိတ္တသူ့ရဲ့ကိုဂျင်တရားသူ့ရဲ့ကုသို့တရားဘာတစ်ခုမှအားထောက်လောက်ဖွယ်ရာမရှိ ไอ้หนูไม่รู้โซยเนี่ยตุ๊โบะอาจจะเสียก้าวเหยลาไม่ก้าวเบหลอกไปยารุรี่เหมยเหมยโกจีนไต้กะชูเต้ตวี้โซไลด่าเนตุ๊โบะเลยอเส้นเปี๊ยลาไม่เปี๊ยบวยทูกงทูรี่เบหลอกเหมยเหมยตุ๊เยโกจีนอีนอสรณะโกรินอแนบีโซราเนลุงดีบวยทูกงทูรี่บ่ต้องซะลูกย่ามามาไม่ย่าหอดมั้ยล่ะไอ้ดิรออุเซ็นน้ออารลุงอ่ะช้านดาดาเลยก้าวเนบวยรี่กงรี่ย่าดาเลยก้าวเน ญาณรู้อานาติย่าล่ะเลยก็ได้ถ้าแท้ปู่พี่တော့ปริไตยมิญ ्ञ ่อัถท่านจ่ได้บวก็ปู่ပြီးတော့မကောင်းล่ะအဲ့တော့လူတိုင်းလူတိုင်းมาဘวะณခုဘวะณခုส่งญีအောင်ส่งလင်အောင်จู้สาကိုโยมท่านปริไตยบวะบะณခုလဲကိုချမ်းသာခြင်းရချမ်းသာတယ်ဘวะย่าအောင်จู้สาတစ်ဖက်ကလဲมิญ ्ञ ่တော့บวะย่าအောင်จู้สาမကောင်းล่ะချမ်းလဲချမ်းသာ မြင့်မြတ်ก็แลမြင့်မြတ်တယ်မကောင်းလားဘွေတူးกုံทูတွေย่าเลยปริไตยဒီဖက်ကလည်းပဲစိတ်တက်လှုပ်ရက်ကြီးအကောင်လုံးမြင့်မြတ်ပြီးအထက်တန်းဉာဏ်เนี่ยဒါก็မပိုမကောင်းတော့ဘူးလားအဲ့တော့မိမိတို့အာလုံးဟာကိုးညီမန်းခြင်းเนี่ยကိုဘဝကိုတီဆောက်ကြရသည်လို့သူတော်ကောင်းကြီးမြတ်ဖရာရှင်ကိုတော့မြတ်ကြီးရဲ့ဘာသာတာသနာအလို့ကြကောင်းမြတ်အထက်တန်းကြအဆင့်တန်းမြင့်တော့ဘဝတွေကိုလဲပဲ นีมันแล่นมันตรอกกองนี้จักส่องเยอะหน่ายพို့ดาลีนี่ปริยัติอีอี้ไม่จริงอูล่ะแกเอ้าล่ะส่วนมิมิรติย่านามินเนี่ยจิ่น300เมอไปดาลีมิมิรตะบ้อปอกตัวมีဟုတ်เหมล่ะบวชบณะครูชื่อหามนะครูฉันตามุเยเมี้ยนญาตมุญาธุอาณาชื่อมุเยเมี้ยนญาตมุเยบวรธุกองธุชื่อมุเยเมี้ยนญาตมุเยดาลีအကုန်လုံးดาจู้สาจะဘုအဲ့တော့အာလုံး ຂ བྱ າ <li> ຕັ່ນໄປເມື່ອດາ <li> ຕຣິຢູ່ບູອ່າລົງໄລໄປເລີຍສຸຈິຍາລູພິລະຍາໂລກາອີບົງກັນກ້ອງຖေါລູພຸດທະດ້ວຍຈົ່ງຈູຊາໄລຈາສວັນອະອະກົງຕສິນເດ ញិមិបវៈបងលុភិលាយលោកា ਈ បងកាន់កောင်းថោលធម៌ဋ្វិជုံចូសាလိုက်ចាសွမ်းអកងតនតស ဖျက်ရဲ့နိဗ္ဗာန်ဘုံအဲဒီတော့တမင်းကျွဲဒီလန်းနဲ့ဟထိတရားဝဲသဘင်တို့ရောက်ရှိလာကြတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းများမိမိတို့ရဲ့ဘဝလေးကိုပြန်ပြီးတော့အသေးချာကြည့်ကိုညာထားတဲ့ဘဝဘာဘဝလဲလူဘဝပြောကြည့်ဘာဘဝလူဘဝအဲဒီတော့လူဘဝရလာပြီဆိုကြတဲ့ကအရင်တုန်းကလိန်မာခဲ့လူလားအရင်တုန်းကမိုက်ခဲ့လူလားသိကြပြီဟုတ်တယ်မလား အခုကိုကိုကိုလူမှန်သိတာကလေကိုကိုကိုလူဖြစ်ပြီဆိုတဲ့ကသေချာတာတစ်ခုอ่ะအရင်တုန်းကဗာဖြစ်ခဲ့တာသေချာရယ်လိမ်မာခဲ့တာမသေချာဘူးလားအရင်တုန်းကသာလေမိုက်ခဲ့ရင်အခုလူဖြစ်ပါမလားလူဖြစ်ပါဘူးလူမဖြစ်ဘူးအရင်တုန်းကဗာဖြစ်လို့လိမ်မာလို့ဒီလိုမဟုတ်လားအဲ့တော့ကိုကိုကိုလူမှန်သိရင်ပြိဿဒီအတွေးလေးသာသိတ်တွေးဖို့လူတွေ အရင်တုန်းကလိန်ပါခဲ့လို့ငါလူဘဝရပြီးကမှလူဖြစ်မှမိုက်မယ်ဆိုရင်အဆင်မပြေတော့ဘူးအရင်တုန်းကလိန်ပါလို့တို့အခုဘာဖြစ်ရလဲလူဖြစ်လူဖြစ်မှမိုက်ရင်ဘယ်တိုင်ကောင်းပါမလားမကောင်းပါဘူးမကောင်းဘူးဒီလိုမဟုတ်လားအဲ့တော့ကိုယ့်ကိုယ်ကိုလူဖြစ်လို့ဖြစ်မှလဲပဲဒါသိရပါပဲဒီလိုမဟုတ်လားအရင်ရှင်ဘဝတုန်းကကုသိုလ်ကံမှုတွေများခဲ့လို့ဘာသာတာသနာနဲ့ညီစံမှုတွေရှိခဲ့လို့ အထောက်အပံ့နေကောင်းရဲ့လားလိန်ပါခဲ့လို့ငါတို့အခုဘုရားလူဘုရားရပြီလူပုံပောက်ပြီပြိဿဘာပုံပောက်လဲအဲ့ဒါလေးဥစင်ဒါမကြာခဏပြောတဲ့အခါရှိတယ်ပေါ့ဥစင်မကြာခဏဒါပြောပြပါဘာလဲလို့ဆိုရင်ပြိဿကိုကိုကိုလူမှန်းသိဖို့သိအရေးကြီးတယ်ကြောက်ဘာရေးကြီးတယ်ရေးကြီးတယ်တော့ပြိဿအပေါ်ရန်တော့သိ냐ပဲငါလူပဲဆိုပြီးသိနေတာပဲ ထက်တက်ပို့ပြီးလင်းနေစင်နေတာဘဏမူလင်းအိညာနိုးပြီးဆိုတော့တို့မဘလောက်ကြာလေအိညာနိုးနိုးခြင်းမဘလောက်လေဟမ်ပြရနေအိညာနိုးနိုးခြင်းမဘလောက်လေညဏသစ်တယ်ဗောသူဘုရားတန်းရှုကိုတော့ညဏမသစ်တော့ဘူးထင်တယ်မဘလောက်ရသေးလေညဏသစ်ရတယ်အဲ့တော့ညဏသေသေးချင်သတ်ဆင်းသွားအောင်သစ်ပြီးပြီးဆိုရင်တို့အမျိုးသားတွေရောတို့အမျိုးသမီးတွေရောတို့မပါကြည်ကြာလေ ပါကြီးလေမှန်ကြီးတယ်မဟုတ်လားအဲ့တော့မှန်ကြီးတော့ဘာယုတ်ကိုတွေးလဲကိုယုတ်ကဘာယုတ်လဲမှန်သွားပဲဟုတ်တယ်မဟုတ်လားမှန်ကြီးလိုက်တဲ့အခါကျတော့ကိုယုတ်ကိုတွေးတယ်ကိုယုတ်ကဘာယုတ်လဲလူယုတ်ဗောဟုတ်တယ်မဟုတ်လားအဲ့တော့မှန်ကြီးပြီးရင်မှန်မျက်နာနဲ့တည်တင်းချာချာကိုယုတ်ကိုကြီးပြီးနော်ကြီးရအတ္တကြီးတွေဟိုမျိုးတော့ဟုတ်တယ်မဟုတ်လားဘာတွေးလဲဟမ် ဘာတွေတွေးလဲမှန်ကြည့်ပြီးတော့သဘောတည်းကြုပ်ပုံကိုကြည့်ပြီးတော့ဟုတ်တယ်မလားဟိုဘက်ကဒုမัยကြီးတို့ရောမှန်ကြည့်ပြီးဘာတွေတွေးလဲကိုယ့်အကူအာငါရုပ်ကတော့တော့မိုက်တာပဲนี่เห็นหรอกู하고จိတ်นี่ပြီးတော့กุนยุกูကြည့်ပြီးတော့อัจฉานญ์จี้จีนนะปึ้งไปတော့ไอ้รถตเกเรนั้นต้วย่แมอะตวยเลยမှန်ကြည့်တဲ့ตวยเลยอุเซนเปียอมจี้เล่นจี้เล่นก็บ่าตวยเล่กู้ยุกูจี้ไม่ตวยหูละ อ๋องาป๋องก็หลุยกเปหลุป๋องเปป๊าได้แล้วงายุคก็หลุยกเปมามาเดินลาได้งาป๋องก็มาป๋องเลยหลุป๋องเปดีแล้วมะล่ะไอ้တော့งายุ้ยยุ้ยๆก็หลุตาเดียวเยยุ้ยซูยินดีตะณีกုံลงตะณีลงงาหลุจิ้นเนาะจิ้นติเน หฤไอ้ไอ้ต้วยนี่โด่มันจี้ใจไม่กล้าอือไม่กล้าครับเบลอใสเนี่ยต้วยมันจี้อ๋องายุคก็บายุคเลยหลุยุคกว่าหลุแน่ตูเด้ดีล่ะมะล่ะหลุแน่ตูเด้สู้ยินโด่หลุชิ้นจิ้มอี้ไม่จี้อูล่ะยุคจี้อ๋องายุคก็หลุยุคเว้ดังแม้ตะเหน่งก็จี้แน่จี้หลุจี้ไม่จี้หอดมะล่ะเอ้อแล้วส่วนย่ออัญเชิญไปบ่ล่ะไม่ได้ครับเอ้อตอนนี้ตะเมนช่วยดีอ่ะมีฐานะสุรีตอนนี้ ไอ้หยาโนบณะโมเล่หมั่นจี้อย่างเอ้อบยาสะด้วยอ๋องายกก็บายุคลูยุคงาป้องว่าบาป้องแหละลูป้องเอ้อสู้เยตะณีกုံลงกาลูอัจจิจิมาอศีลပြင်มั้ยบาဖြစ်လို့แหละลูဖြစ်လို့ลูอัจจิจิอ่ะลูဖြစ်ပြီးတော့ปรัยตัยตริษัญญ์จิจิงก็မล่ะครับๆไอ้တော့อ ाल งมีมีโดตรวยยัดาเนี่ยลูဘัว간กางท้องมาลูยาได้ลูဘัวအရင်နှုံးကလိန်มาลูยาเกတဲ့ลูဘัว အဲ့ဒီလူမောင်ကြီးကအခုချိန်မှာသာသနာနယ်လေးပဲပြိဿဂျုံကြီးခွင်မရဘူးလားသာသနာနယ်ဂျုံကြီးခွင်မြမကဘဲနဲ့လေနောက်ဘာဘာရလဲတရားဓမ္မနေရခွင်မှာမရဘူးလားတရားဓမ္မဘယ်ဖုန်ကြီးတရားနာခြင်းလဲပြော့ဟုတ်တယ်မလားဘယ်တရားဝယ်သွားနာခြင်းလဲဟောလမ်းထိပ်ထီအောင်ကားကြူပေးတဲ့အချိန်လေးဟုတ်တယ်မလားကိုကောနာတာမနာတာရဲ့နာပြီးတော့ကျင့်တာမကျင့်တာကိုယ်သမိုင်းနာမယ်ဆိုရင်နာခွင်ကျင့်မယ်ဆိုရင်ကျင့်ခွင်မရှိဘူးလား အဲ for, thin, Sho, kind of sheep, ့ဒီတော့ကြည်လိုက်လူဘဝလေးရတယ်သာသနာနယ်လေးပဲကျုံတယ်တရားဓမ္မတွေကိုလည်းနေอยู่နိုင်ကျင့်သုံးနိုင်တဲ့အခွင့်အရေးမျိုးမိမိတို့မှရှိနေတဲ့အခါမိမိတို့အာလုံးမှတ်သားဖို့ပြိဿရလူအောက်မကြစေနဲ့ဒီစကားလုံးကိုပြောမယ်ပြောသားမရလေပြောချင်ရကိုမျိုးတို့အုပ်စုလေဗါတယ်လူအောက်မကြစေနဲ့အဲ့ဒီလိုပြောရင်ဘလိုသဘောပေါက်လဲ အဲ့လိုပြောရင်လေသူဒီမှာဓမ္မကြီးတော့ဘယ်လိုသဘောပေါက်လဲလူအောင်မကြစေနဲ့တို့အယတ်ထဲမှာတတော်များများပြောတယ်ဒီလိုကြီးလိုက်မှဆိုရင်တော့ပြိဿိုက်ဒီဘဝမှာပေါ့နော်ငွေကြီးကြီးญาတုအာနာစီစိန်ကအစားသူများအောင်သွားပြီးတော့နှိမ့်ကြပြီးသူများစီမှာပြိဿိုက်မိခုံရပြီဆိုရင်တစ်ဖက်သားရဲ့ချိုးနေသည်အပေါ်စီးဆန်သည်အကုန်လုံးကိုမဖြစ်ရလေမခံရဘူးလား ຂາຍຢ່າເອົາမျိုးກໍວ່າປຽວເລີຍລູກອອກຈັກໄລ່ດກວ່າດີລູກမປຽວຫືລະປະໄຕປຽວຫືລະເອົາລູກທີ່ຕຸມມາລະບໍ່ລູ້ຊົ່ວມາເລີຍກ່ອນນີ້ລູກອອກບໍ່ຈັກຊິແນ່ດີລູກမປຽວຫືລະລູກອສິນດຫມິປະເສີບບໍດາດໍລ້ອງກຽມອມຽນແນ່ជីໄລດາລ້ອງກୌດດາອມຽນນີ້ແນ່ជីໄລລູກພະວະມາລູກແຮ່ລູກປິດລະໄປດໍອະຕິຍັນດຍາດີແນ່ຊີຕາສະຫນາແລະຊີກຸສົນເລະເວ လူဘဝကနေပြီးတော့ گوئ လွန်သွားတဲ့အခါသိလွန်သွားတဲ့အခါလူဘဝကုန်ဆုံးသွားတဲ့အခါဘုံဘဝအเจ้าနေဥသေတော့ဗုဒ္ဓဘာသာကြီးအကုန်သိတယ်ဒီလိုမှားလားပြည်သားလူแท้ဘုံအဆင့်အတည်းမြင့်နေပုံကိုယ်တွေရောမရှိဘူးလားမရှိပါဘူးနတ်တို့မြမာတို့ဟိုးအပေါ်မှာအများကြီးဘုံမိတ်မှန်နေအများကြီးမရှိဘူးလား လူထက်နိုင်တဲ့ငရဲတို့တိရိစ္ဆာန်တို့ပိတ္တာတို့အသူရကဲတို့အဲ့ဒီလိုနိုင်ကြရုံနေတဲ့ဘဝတွေကမရှိဘူးလားအဲ့တော့လူဖြစ်ပါလေခင်တဲ့သာသနာနယ်ကြုံပါလေခင်တဲ့တရားတော်တွေကိုကုသိုလ်တွေကိုနှာယူနိုင်ွယ်ရပါလေခင်တဲ့ကိုယ်ဘဝွယ်ကွယ်လွန်ဆုံးသတ်သွားတဲ့အခါမှာလူအောက်နိုင်တဲ့ငရဲတိရိစ္ဆာန်ပိတ္တာအသူရကဲဆိုတဲ့ဘဝမျိုးတွေရောက်သွားပြီးဆိုရင်လူဖြစ်ရတာတန်ရဲ့လား လူဖြစ်ကြွနိုင်ရဲ့လားအဲ့တော့လူအောင်မကြစေနဲ့ဆိုတာပြောတာလေအပေငရဲ့မရောက်စေနဲ့ပြောပါတဲ့လူဘဝတဲ့ပို့ပြီးအများစွာနှိမ့်ကြတဲ့ငရဲ့တฤษန်ပိတ္တာအတုတကယ်ဘဝမျိုးတွေမရောက်စေနဲ့ဒီလိုမှဟုတ်လားအဲ့တော့လူဖြစ်လာရတဲ့အခွင့်အရေးမှာပို့ကောင်းပို့တာပို့ပြီးတော့မြင့်အောင်လုပ်နိုင်တဲ့အခွင့်အရေးလူမှာပဲအပြည့်အဝရှိတာ ဘာမှပဲပြွားရှိတယ်အဲ့တော့အဘတရိတ်ဆန်လေးတွေကြီးလိုက်ပေါ့ဗျာငရဲတရိတ်ဆန်ပြိတ္တာသူတကယ်အပေပုံသားတွေကြီးလိုက်သူတို့တဲ့မြင့်တဲ့ဘုံကလဲသူတို့မသိဘူးမြင့်တဲ့ဘုံ वा ကိုရောက်အောင်လုပ်မဲ့နီလန်လဲသူတို့မသိဘူးရောက်ရကောင်းမဲ့လဲပဲမသိဘူးအမြင့်ကိုသူတို့သိလားသိတာဘယ်သူလဲလူဟုတ်တယ်မလားလူကအမြင့်ကိုလဲပဲသိတယ်အမြင့်ကိုတက်ရမဲ့နီလန်လှေကားကိုကလူကမသိဘူးလားပြိတ္တာ ไอ้หนูตีบาลเล็กเนะคุณเยจีบาลเล็กเนะลุบวคกลุเนกะมาลุแท้เน่งเนะบวะริยอกตั๊บไปสู้ยิงโกบวะนาบีดีเหรอมะล่ะไอ้เหรอลุผิดหน่ายะได้เฉยมาอ๋อดุบวะลุอ้อมไม่จ๊ะโบลุบวะแท้ปูบี้ดอเมญเนะบวะยอกพูอเยจีเดดาเลนะลุงทวินบีไอ้เหรอลุผิดยะดาบาอั่วเลปูเมญโบโชษะบาได้เลปูเมญโบดีโลเลตุบาผิดโบ ငါတို့တနေ့တနေ့လှုပ်ဆောင်နေတယ်လှုပ်ဆောင်ချက်တွေကငါတို့ရဲ့ဒီဘဝမှာရောနောက်အနာဂတ်သန္တရာမှာပါပုံပြီးတော့မြင်ပါစီမဲ့အထောက်အပံ့နေဖြစ်စီရမယ်ဖြစ်ကိုဖြစ်ရမယ်ဒီလိုတွေးပါနောက်တစ်ချက်ဗါလဲသာသနာနဲ့ဂျုံကြိုက်တရားဓမ္မ나อยู่ကျင့်သုံးတွင်ရခဲ့မှာဒုဗဝခံစားနေရတယ်ဘဝဒုက္ခခံနာဒုက္ခတွေသန္တရာဒုက္ခတွေအဲ့ဒီဒုက္ခတွေကနေပြီးတော့အတက်နိုင်ဆုံး ลุเสียยะมั้ยโยมน่ะบาปิเสียยะลุเสียยะไอ้อ่อหลุภิยะได้อดิเทพ2นิ้วชื่อมั้ยมิ่นบ่เยลุผูเยอะล่องเยอะจี้เอาบาเดมิ่นบ่เยลุผูเยเยอะจี้บาเดเลยมิ่นบ่เยมิ่นบ่เยลุผูเยณเฉ็ดไม่รู้ล่ะนั้นสวยอ๋อหลุภิลายะโลกานอีบง ကံကောင်းထုံလို့ဗုဒ္ဓအတွက်ကြောင့်ကြိုးစားလိုက်ကြสวนอကုံတသင်းတဲ့မြင့်မြတ်ဘဝ봉လူဖြစ်လာရလောကဤဘုံ กังก็เข้าลู่ธรรมฤทธิ啊啊์จองโจ้ซาไล่จาสวนอะกงตันตะเซถ้วยเยนิพพานบงนิปฏันติสุอุปปะติอุปปะตันติสุนิปฏิ ဝတေအဝသမာနိတုရမမာနိတုနောရမိဥပဒန္တေသူနိပတေနိပတန္တေသူဥပတေဝတေအဝသမာနိတုရမမာနိတုနောရမိအစာရှိတိဤမဓမ္မဒေသနာဤတရားဒေသနာတော်မြတ်ကို အာယသမာပြိယဇာတိတော်အရှင်ပြိယဇဟမထေမြတ်ကသည်သိသိကရုဏာရှိထမਿੱတအဖြစ်ဟောကြားတော်မူခဲ့ပါသည်တည်ငါတို့တွင်နောက်ထပ်နောက်ထပ်ဂျုံလာရမေတ္တာဓာဂိတရားအလုံးမှပို့ပေါ်ပြီးတော့မြင့်မို့ ဘောပေါ်ပြီးတော့လွတ်မြောက်ငြိမ်းချမ်းမှုတရားနာယူမယ်ဆိုတော့စိတ်ထားအဲ့ဒီစိတ်ထားလေးမျောပြီးတော့ဥဒ္ဒေတော့ဒီညနာရမယ့်တရားအပိုင်းနှစ်ပိုင်းအပိုင်းတစ်ပိုင်းအပိုင်းနှစ်ပိုင်းပထမအပိုင်းမှာဘုရားရှင်ကိုရိုမြတ်ကြီးရဲ့တပည့်တာဝကရဟဏာအရှင်သူမြတ်ကြီးတပါးမိန့်ကြားတဲ့နိလန်၄မြို့ပြောစမ်းမားတယ်လေနိလန်၄မြို့ ရဟန္တာမယ်ပ <Cup cover S 3> ြန်သွားညတ်သောအလောညတ်သောဘဝညတ်သောဘဝဖြစ်ဖို့တို့ဘယ်လိုညတ်တဲ့အမှုအချင်းငိမ့်ချံအေးချံအဆင်းမြည့်တဲ့အလုပ်တွေတို့ဘယ်လိုလောရမလဲနိလန်၄မြို့ရဟန္တာအရှင်သူမြတ်ကြီးပြီးတာနိလန်၄မြို့ဘုရားရှင်ကိုယ်တိုင်ပြီးတဲ့ဒုတိယပိုင်းနိလန်က၃မြို့အားလုံးပေါင်းလိုက်ရင်တို့ဘယ်နှမျိုးလဲ၅မြို့6မြို့ယောက်ကြီးဘယ်နှမျိုး အဲ့ဒီကဏ္ဍမျိုးတွေကပထမဆုံးသာဝကပါတိဒဘုရားရှင်ရတပိသာဝကများခေါ်ချားတဲ့ဏ္ဍန်လေးခုပထမဆုံးစပြီးတော့ဥစဉ်တို့နှလုံးသွင်းကြည့်ရအောင်ဘုရားရှင်ကိုတော့မြန်သာဝတိပြည့်စေတော်အကြောင်းတော်မြတ်ပါသတင်းသုံးတော်မူတဲ့အချိန်သာဝတိမြို့နဲ့အလန်းခွာဝေးတဲ့တောအုပ်ထဲမှာမထေမြတ်ကြီးတစ်ပါး တက်တော်ရွယ်တော်ကြီးကြီးမားမားမထေရ်မြတ်ကြီးဒီဘသတင်းသုံးတော်မူတဲ့သူရဲ့ဘွဲတော်အရှင်ပြင်ဇဟဘွဲတော်ဘလို考ပြင်ဇဟပြင်ဇဟဒါပါဠိလိုပေါ့အရှင်ပြင်ဇဟတက်တော်ကိုကြည့်လိုက်မယ်ဆိုရင်60ကျော်80จ้าလို့ဒီလိုလေးဥစဉ်တို့ກຳမှန်းကြည့်မယ်အဲ့တော့ပြင်ဇဟမထေရ်မြတ်ကြီး ยันดาရှင်သူမြတ်သူ့ရဲ့ဘဝကိုဥဒ္ဓုနှောအ నే ငယ်တော့လေးပြောလိုက်မယ်ဆိုရင်လူမုံသိမ့်များတာလူဘဝတော့ကမသိမ့်များရတယ်သိမ့်ပြီးတော့သူ့ရဲ့ဘဝငယ်စဉ်ဘဝသိမ့်ပြီးတော့ย้ายတယ်သိမ့်ပြီးတော့ကြမ်းတမ်းတယ်သိမ့်ပြီးတော့แยဆက်တယ်သူတော်ဘာကိုတနာချင်းညာတာချင်းကိုခြင်းစားချင်းဘာတစ်ခုမှမရှိဘူးအဲတော့သူ့ရဲ့ငယ်ဘဝကြည့်လိုက်လို့ချင်း ကြမ်းတမ်းတဲ့ဘဝပြောစမ်းဘာဘဝအဲဒီလိုဘဝတွေဘလို့ပဲကြမ်းကြမ်းဘလို့ပဲရက်ဆက်ကဲရက်ဆက်ကဲဘလို့ပဲမကောင်းမှုအကုသိုလ်တွေလုံခဲလုံခဲទីတဲ့အချိန်မှာသူ့ပြင်းတယ်ပြောပါတယ်လေသူ့ပြင်းတယ်ဒီလိုမှလားမသိလို့မိုက်တာဒကဏ္ဍလူတိုင်းလူတိုင်းမသိတဲ့အခါတော့ဘာဖြစ်လဲမိုက်မိတာကြီးပဲလေဟုတ်တယ်မလားမသိလို့မိုက်တာကဒကဏ္ဍ သိရသားနဲ့မမြင်တာမပြင်းတာပို့ဆိုးတယ်။မရဘူးပို့ဆိုးတယ်။သိရသားနဲ့မပြင်းတာကပို့ဆိုး။မသိလို့မိုက်တာဗျာဒီလိုမှလားသိရသူမိုက်ခင်မှာမိုက်အောင်မှာမိုက်တော့မှာသိရသားနဲ့မပြင်းတဲ့ပုံကိုကြာတော့မပြောအောင်မှာမမပြောเสียหมาရှိတော့သိရသားနဲ့ तू မပြင်း။အဲ့တော့မသိလို့မိုက်တော့ငါတက္ကနာသိတဲ့အချိန်မှသူ့ဘဝကိုစတင်ပြီးတော့အကောင်းဆုံးဖြစ်အောင်သူပြင်ဆင်တယ်။ အဲ့တော့သူ့ဘဝကိုဘယ်လိုပဲအကောင်းဆုံးဖြစ်အောင်ပြင်ဆင်ပြင်ဆင်သူ့ဘေးနာမှာခင်မင်တဲ့ပုံစံရင်းနှီးတဲ့ပုံစံအနီးကပ်ပုံစံတယောက်မှမရှိဘူးတကယ်တော့သူကဘာဖြစ်ခဲ့တာကြံတန်းပြီးတော့မိုက်ခဲ့တာဆိုတော့ဘေးနာကပ်မဲ့လူဘယ်သူမှမရှိဘူးမရှိတော့ဘုန်းကြီးဝတ်လေဝတ်လာတော့ပြိတ္တေသတ္တဝါ90နဲ့90ခြားအိုမင်းနေပြီ အဲ့ဒီအချိန်မှပြိသက်ရေသံဃာတော်ကြားတယ်မာလည်းနေလို့မရလူကြားတယ်မာလည်းပဲလူအလင်းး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 း อติเตยายาลาได้เฉยตูด้้วยมีได้อายุกหลุนไรหลุนไรตบวะมาตะคาร้อเตยเด้ยောกะปริไตยบาได้เลยหลุนไรหลุนไรตบวะมาตะคาร้อบาผิดบ่ไม่ผิดมันได้เตยมาเว้ยฮะเบซี้เบซีนี่เบเซวะเบเรางวยจี้อกุญช์คันๆช่างลูกยา လူတိုင်းလူတိုင်းတပေါ်မှာတစ်ကြိမ်သေးတာတော့သေးကြတယ်ဒါပေမဲ့လို့တချို့သောပုဂ္ဂိုလ်တွေကတကြိမ်မကဘူးတဲ့ခဏခဏသေတယ်တဲ့သိလားလူတို့ချို့ကပါတယ်ခဏခဏသေတယ်တစ်ကြိမ်မကသေတယ်မကြာခဏသေတယ်ဘလို့လူမျိုးလို့လဲလို့ဆိုတော့ပြိတ္တေခုန်သိက္ခာမရှိတဲ့လူမျိုးကဘာမရှိတဲ့လူမျိုးလဲ လူအပ <Marvel> ်တဲ့တော့မသေးသေးဘူးဒါပေမဲ့သူရဲ့겅သိခါဘာဖြစ်သွားလဲသေသွားတာသုံးစားလို့မရတော့ဟုတ်တယ်မလားအဲ့ဒီပုဂ္ဂိုလ်ကဘဝကြည်လိုက်လူမသေးသေးပေမဲ့겅ဘာဖြစ်သွားတယ်သေသွားတချို့ကြည်လိုက်မုဒ္ဒရာတွေလို့မကောင်းတာတွေလို့ပြိသက်ရေလူတော့မသေးသေးဘူးနာမည်ကသေပြီအဲ့နာမည်じゃဘယ်နေရာမှာလှုပ်ရှားလို့သုံးစားလို့မရတော့ဟုတ်တယ်မလားမကောင်းတဲ့လူတွေ မယူသားတဲ့လူတွေကိုကြည်လိုက်မသိခင်ခเรကနာမေခသေးလိုက်ဂုံတင်းကသေးလိုက်အဲ့တော့မိမိတို့အာလုံးသတိထားဘဝမှာခဏခဏမသိအောင်တော်တော်ကြီးသားရတာမကြီးသားရဘူးလားနောက်ဆုံးတော့လူတိုင်းလူတူအသက်ထွက်သေးမှာပဲသို့တော့လူအသက်မထွက်သေးခင်မှာဂုံသေးတာနာမေသေးတာဟုတ်တယ်မလားဓာမျိုးတွေပရိသတ်မဖြစ်အောင်အတတ်နိုင်ဆုံးထိမ့်ဖို့မလိုဘူးလား လူမိုက်တွေနာမည်ပြည့်ရှိသွားပြီဆိုရင်တော့နာမည်သိတယ်လူသေးပြန်နေခုန်သေးတယ်လူသေးတယ်အဲ့ဒီတော့ဘဝမှာမကြာခဏသေနေရတဲ့အဖြစ်အပျက်မျိုးတွေငါအ ती မခံနိုင်ဘူးငါမိုက်ခဲ့တာတက္ကနသ í တဲ့ချိန်နေငါစပြင်မယ်ဆိုပြီးတော့ပရိသတ်ကြီးဘုံကြီးဝတ်သွားတယ်တရားဓမ္မတွေသေချာလိမ့်လာလိုက်စားပြီးတော့ဘုရားရှင်ကိုတော်မြတ်မိန့်နေအတိုင်းတရားကျင့်လိုက်တဲ့အခါမှာခရီးပေါက်မြောက်ပြီးတော့လူမိုက်ကြီးอ่ะပရိသတ်ကြီးဘာဖြစ်သွားရဟန္တာဖြစ်သွားတာပြောတာဘာဖြစ်သွားတာ ရဟန္တာဖြစ်သည်တိုင်အောင်တော့မှလူဘဝကမိုက်တဲ့အရှင်ဘိနံဘ து မှမကတ်ခြင်း။အဲ့တော့ဘလို့နေလေတောထဲမှာလူ ਨੇ ဝေးတဲ့နေရာမှာဂျောင်းလေးတစ်ချောင်းဆောင်းပြီးတော့အဲ့ဒီမှာတဘာတဲ့သရရင်သုံးရရှာတာသက်တော်80နှစ်ပါကြီး။ဘဏ္ဍပါသရရင်သုံး။ပုကြီးစာကြီးပေါ့။အသက်အဲ့လို60 70မှာကိုယ့်အိမ်မှာကုဘော်လောင်ပဲရှေးပေမီးယူပေါ့။ လက်တော်လက်တောင်မရှိเวเนะတယောက်เทဘัวရက်တည်ရတာလွယ်မလားမလွယ်ပါဘူးဘယ်လွယ်မလဲပြိတ္တေအခုအရှင်ပြည့်စံမထေမြတ်ကြီးကိုကြည်လိုက်သုံးငန်းတွက်လဲသူကိုတိုင်းပဲခွက်စီးတော့လဲသူကိုတိုင်းပဲပကန်းစီးသပိတ်စီးလဲသူပဲရေခတ်လဲသူပဲသင်္ကန်းဆွလဲသူပဲတပြက်စီးလဲလဲသူပဲကြောင်းတန့်ရှည်ရေလောက်တော့လဲသူပဲဒီမှာတဘာမရှိဘယ်လိုဟောလားစိတ်แท้မှာတရားဒုတရားမြတ်ခံနိုင်ရအနဲတဲ့လူဆိုတော့ ဘလောက်အထီးကျန်ဆမ်းလိုက်မလဲဆိုတာအထီးကျန်မဆမ်းဘူးလားတရားတွေအဲ့ဒီလူကြီးအဝေးမှာလူသူရှားတဲ့မှာမဟုတ်လူပဝန်းကြီးအပင်ပန်းကြီးလူတရားတွေကိုယ့်လည်းကိုယ့်ချင်ကိုယ့်ဘုရားယက်တီရေးအတွက်အပင်ပန်းကကိုကိုတိုင်းလှုပ်ပြီးတော့နေရတာဘလောက်အားငယ်စရာကောင်းလိုက်မလဲကိုချင်းစာကြည့်လိုက်ဒါပေမဲ့လူကြီးပြင်းစမ်းမတည်များကြီးကိုကြည့်လိုက်တပါးတဲ့ဘလုတ်ပဲသတင်း၃00၃00တပါးတွေဘလောက်ပဲပင်ပန်းပင်ပန်းကိုလိုကိုလိုပြီးတော့ကြည့်လိုက်မဲ့ဆိုရင် မျက်နှာတော်ကကြည့်လင်းပြီးတော့တက်ကြွလန်းဆန်းပြီးတော့သူ့ရဲ့မျက်နှာတော်မှာအာငြေတဲ့စိတ်တဲ့ကြတဲ့အမှုအယတာတစ်ချက်မှမရှိဘူးလွယ်ပါမလားကိုသားဆိုရင်ဘလို့နေမလဲအားရငဲပြီးတော့ရပါတယ်ကွာကိစ္စမရှိပါဘူးကွာငါ့ချေတော့ငါအကိုတဲ့ငါလည်းငါအကိုနိုင်သားပဲဘယ်လိုမလဲဒါမှမချစ်တဲ့ငယ်လျှောက်ပြောရတာ တကယ်တော့ဆိုလူဆိုတာဘာနဲ့လဲအတိုင်းနဲ့အဝိုင်းနဲ့ဒီလိုမနေခြင်းဘူးလားဒီလိုနေမှအရှင်ပြေးတဲ့တတ္တဝါအဲ့လိုတယောက်တည်းနေရပြီးတော့လူကအားငယ်ပြီးတော့တကားတယ်အရှင်ပြေးဇမတိတဘာတဲ့သတင်းတော့ကြီးလင်းလန်းဆန်းပြီးတော့တက်ချွတ်အဲ့ဒီအကမ္မဘိနာဝဉ္ဉမှာရှင်ကြတယ်ပရိသတ်တည်းတော့လဲသွားကြအဲ့ဒီကြောင့်ရောက်သွားဟာအရှင်မရတဘာတဲ့လားတဘာနေပဲကျုပ်တဘာတဲ့သတင်းတော့ ရှင်ဗျာဒီတဲ့တွင်ရည်ရီးနဲ့ဉာဏ်မှာရေးစာဖို့နေရေးဝေယဝိသกิจ္စတွေတမားနေရတာရှင်ဗျာကုပေါ်လောင်ပဲတပိယတี้ยงမှာမရှိပဲနေရတာအရှင်ဗျာအတွဲတက်တိကောင်းမဖြစ်ဘူးလားလူတွေကဘာဖြစ်လဲဝိုင်းပြီးတော့မေးဗေကွေတရားနာနေကြတယ်တရားနာပရိသတ်ဘောင်သူတော်ကောင်းတို့ငါရဲ့ဘဝဆိုငြိမ့်ချအောင်အေးချမ်းအောင် आ គុသောရေ ਨੇ အောင်တရားဓမ္မနဲ့ခန္ဓာရည်ရှိအောင်အမျိုးမျိုးနည်းလမ်းမျိုးစုံနဲ့အခြေ यु တီဆောက်ခဲ့ပြီးသားဖြစ်သည့်အတွဲငားရင်ထဲမှာခန္ဓာရည်တွေအများကြီးရှိတယ်တဲ့ပြောစမ်းမရှိသွားလဲခန္ဓာရည်အများကြီးရှိတယ်တရားဓမ္မကိုခြင်းတရားအင်းအာတွေအများကြီးရှိတယ်ခန္ဓာရည်အဲ့ဒီကိုခြင်းအင်းအာဒါရင်ပေါင်းလိုက်တဲ့အခါ nga တယောက်เทနေတတ်သွားတယ်တဲ့ပြောစမ်းမပြတ်သွားတယ်အဲ့တော့ပရိသတ်တွေကလူတွေကဝိုင်းပြီးတော့မေးကြတယ်အရှင်ဘုရားအရှင်ဘုရားဘဝကိုနေတတ်အောင်အဲ့ဒီလိုငိမ့်ချအောင်အဲ့ဒီလိုตายအောင်အဲ့ဒီလိုတက်ကြွနိုင်အောင်ယင်ထဲမှာကူခြင်းတရားတွေကိုခန်းတရားတွေရှိအောင်အရှင်ဘုရားဘလို့နီးလန့်မျိုးတွေเนี่ยအရှင်ဘုရားဘဝကိုပြုပြင်တိဆောက်ရတာလဲလူတွေကအရှင်ပြည့်င်ဇာကြီးသွားမေးတာ ဟုတ်လားပြိတ္တေအဲ့တော့တို့အလုံးစဉ်းစားကြည့်ပေါ့လူလောကကြီးမှကြီးလိုက်သူတော်ကောင်းတွေပါရမီရှင်တွေအလောင်းတော်မြတ်ကြီးတွေဆိုတာလူလောကကြီးအပြင်မှနေပြီးတော့တို့ကောတို့ရောကောင်းအောင်လုပ်တာလားစဉ်းစားတို့ဘယ်မှာနေလဲလူလောကထဲနေတာပြောဘယ်မှာနေလဲလူလောကထဲနေတာပဲလူကြားထဲပဲတို့တို့ကြီးပြင်းတာပဲဒီကောမဟုတ်လားပြိတ္တေ လောဘတောတာဘောဟာရီမယုသမှုရိမြားပြလွန်လာတဲ့ဟာဒီလောကကြီးထဲမှာသူတော်ကောင်းတွေလည်းနေတာပဲအလောင်းတော်တွေလည်းနေတာပဲဒါပေမဲ့လို့သူတို့ကိုသူတို့ကြတော့ပြိတ္တကြီးမဖြစ်သွားလဲကောင်းအောင်တီချောင်းကောင်းအောင်လေ့ကျင့်ကောင်းအောင်မွေးမြူပြီးတော့ပြိတ္တကြီးသူတို့ဘဝမကောင်းသွားအောင်အဲဒီတော့တရားနာပြိတ္တပေါင်းသူတော်ကောင်းလောကလည်းပဲလူဘဝထဲမှာ လူတွေကြားနေပါနေကြတာပဲတာပဲလေငါစီငါရဘွားကိုပြုတ်ပြင်းရမယ်ဆိုပြီးတော့သိတဲ့အချိန်ကနေစငါဘွားငါနီလန်လေးမျိုး ਨੇ တိရောက်ခဲ့တာတဲ့ပြောတာပဋိသေဘာလဲလဲအဲ့ဒါလေးပဲဥပတန်တေသူနိပတ္တနိပတန်တေသူဥပ္ပဒေဝံသရဝသမာနိသူရမမာနိသူနောရမေ ဘေကွေတရားနာနေကြတဲ့ဝိညာဏပရိသတ်ပေါင်းသူတော်ကောင်းတို့ငါလက်ကင်ကျင့်သုံးပြီးတော့ငါဘဝကိုလေးချင်းကတည်ဆောင်ခဲ့တဲ့စိတ်ဓာလေးချင်း간၄မျိုးပြောစမ်းဗာတယ်လေသောမဟောမြင့်မြတ်သောအလုတ်၄မျိုးပြောစမ်းဗာတယ်လေပြန်ပြောမယ်ဗနဲ့မျိုးလေစိတ်လေးချင်း간၄မျိုးသောမဟောမြင့်မြတ်သောအလုတ် လေးမျိုးအဲ့ဒါလေဥပဒံတေသူနိပတေဘေဒဝိညာဏဏေကြတဲ့ဟောတရားနာပြိသက်ပေါသုတော်ကောင်းတို့အိမသမိလောကသမီးအာတိလောကကြီးရမမနှုတ်သဆိုင်တဲ့အမျိုးမျိုးနဲ့လူအမျိုးမျိုးမျောလင်းခြင်းအမျိုးမျိုးနဲ့အလောက်အမျိုးမျိုးလူလောကကုတုဇေနီ မောမြော်လင်းကျက်ကိုအာသီသာကိုရည်မှန်းကျက်နဲ့ကိုဘွားကိုလူတိုင်းပုံဖော်ကြတယ်။တချို့တွေကချမ်းသာခြင်းကြရတယ်တချို့တွေကယာဒုကြီးခြင်းကြရတယ်တချို့တွေကဝဋ်ဒုကုန်ဒုရီနဲ့လူအယောသီအလေးစားခံခြင်းကြရတယ်။ချမ်းသာခြင်းတဲ့သူကချမ်းသာအောင်ကြိုးစားတယ်။ယာဒုလိုခြင်းတဲ့သူကယာဒုရအောင်ကြိုးစားတယ် ဘဝတွ e j j ေဂုံနေလိုခြင်းတဲ့သူကဘဝတွေဂုံနေရအောင်ကျိုးစားကြတာလူသဘာဝဟောဘူးလားပြိဿာကိုကြီးမှတ်ခြင်းနဲ့ကိုကျိုးစားတာဟုတ်တယ်မဟုတ်လားကျိုးစားတဲ့အတွေ့ချမ်းသာတယ်ကျိုးစားတဲ့အတွေ့ရတုဂုံတိန်နေရတဲ့ကျိုးစားတဲ့အတွေ့ဘဝတုဂုံနေရတဲ့ဒါပြိဿာရေဘဝမှာတိုးတက်တဲ့လက္ခဏာမဟုတ်ဘူးလားတိုးတက်တာပဲလေချမ်းသာစွာတိုးတက်တာ ဝရေက <rium> ုန်နေရတဲ့ဒုတ္တတာပါပဲယာဒုအာနာယမဒုတ္တဘူးလားမသိတဲ့အဲ့ဒီအထီးကပြေတနာမရှိဘူးတဲ့ချမ်းသာတာပြေတနာမဟုတ်ဘူးဘွယ်ဒီကုန်နေရတာပြေတနာမဟုတ်ဘူးယာဒုအာနာယတာလဲပြေတနာမဟုတ်ပြေတနာကဘာလဲလို့ဆိုရင်ချမ်းသာလားသလားဘွယ်သူကုန်နေရသလားယာဒုအာနာနေရသလားကိုခံအားမကောင်းတဲ့ပုတ္တဇင်းနေတဲ့တန်တမ อัตตะฤญาล่ะฤไอ้ละปยัตนะหรอบ่ล่ะสัญญาตรงก็เดชันดาเดต้อได้คามาปูบิ๊ดบ่ဖြစ်ล่ะอัตตะฤจี้ล่ะบุญปกาดรณไสฤปูบิ๊ดก็ญาล่ะมรรณาฤปูบิ๊ดบ่ဖြစ်ล่ะเงี่ยนน่ะอกางเนี่ยกันนี่ซู้ตวาดอ่ะเปิ้นว่าบ่ได้อ่ะซู้ตวาดชันดารากางเนี่ย ချမ်းသာတဲ့လို့မာနာတွေလောဘတွေအတ္တတွေမာနာတွေသိပြီးတော့ညစ်လာရင်သိုးသွားပြန်ရောပြောမလားပြိတ္တေအဲ့တို့လေတဲ့လူဘဝလူလောကကြီးမှာချမ်းသာမှုတွေပါရညာတွေ ਨੇ တိုးတက်လာပေမဲ့လို့တစ်ဖက်မှာကြည်နိုင်ရင်လောဘတွေညစ်လာတယ်ဒေါသတွေညစ်လာတယ်မာနာအတ္တတွေညစ်လာကြတယ်အဲ့ဒီလိုအကုသို့ညစ်တဲ့လောကပြောစမ်းမညစ်တဲ့လောက โกโกโกไปជីလိုက်ទៀតតកាទលីជាတော့មនិកកាត់ទេទីនេះមកពុពីទៅយិញចិលលាយមែនអសបាទទៀតពុពុមិនខុសឡាលោបាមនិកកាត់ទេទីនេះបាទខុសឡាពុពីទៅញ៉ាណេះទွားដល់ណេះជាដែរអត់ទេមនិកកាត់ទេពុពីទៅខាន់ណានយិញសេចទេនេះដកដាក់ទីបាទខុសឡាញ៉ា အဲ့တည်းကြီးလာတယ်တော့အဲ့ဒီဒေါသတွေမခံချင်တဲ့စိတ်တွေတင်းတင်းတွေမခံချင်တဲ့စိတ်တွေပေါ်ပေါ်ပြီးတော့ပါတယ်။မြားမြားမာမာနတွေပေါ်ပေါ်ပြီးတော့ညားတယ်အဲ့ဒါကဘာဖြစ်လဲပြတ္တနာမဟုတ်လားပြိတ္တ။ချမ်းသာတာပြတ္တနာပုံ့ပြည်မဲ့လူအဲ့ဒီတစ်ဖက်ကမာမာနလောဘအတ္တဂုံတွုဂုံမြဲအဲ့ဒီဂုံပက္ကသနာတွေညားလာတာကပြိတ္တအဲ့ဒါပြတ္တနာဥပတန်တေသူနိပတေ လေ <may> <im> 谢谢 eter, so ာဘရင်ဒ <laughs> ေါသရင်မောဟရင်မာနာရင်မြင်းနေကြတဲ့လောကကြီးရဲ့မှာဤပတေငါကားတော့တနေပြီးတနေတရေပြီးတရေလောဘဒေါသမောဟမာနာတွေနှိမ့်နှိမ့်လောင်ငါကြိုးစားယူတယ်။ဘူးမကောင်းတော့ဘူးကောဘုရား။လူများစွာဖြစ်နေတာလောဘဒေါသမောနာမောဟတွေတစ်ဖြည်းပါဖြည်းလာ။ဘို့ပိုပြီးတော့မြင့် နိဗ္ဗာဏဗတ္တိသောနိဗ္ဗတေတပြေပြေရီလိုလောဘဒေါသမြင့်နေကြတဲ့လောကကြီးရဲ့မှာမာနတွေမြင့်နေတဲ့လောကလူပဝန်းကျင်မှာနိဗ္ဗတေငါကတော့လောဘဒေါသမောဟမာနနဲ့အောင်နေတယ်နှိမ်ဖို့ကြိုးစားတယ်တရားပြည့်တဲ့ကိုမှအကုသို့မနှဲသွားဘူးလားအကုသို့နှဲတဲ့အလောက်မှာညတ်သွုံးအလောက်ျောကြည့်ပါတယ် မြတ်သောအလုအကုသို့နည်းတဲ့အချက်မှမြတ်သောအချက်အဲ့လိုအကုသို့နည်းတဲ့ဘဝမှာဘာဘဝဖြစ်သွားမြတ်သောဘဝချမ်းသာတဲ့ယာတုတွေရှိတယ်တပက်ကလောဘတွေဒေါသတွေမောဟတွေမာမာနတွေခြိပြတစ်ထောင်သောပရိသတ်လက်မတစ်ထောင်သောရင်ပတ်တကောကောနဲ့ဆိုရင်အဲ့ဒီဘဝမြတ်သောဘဝဖြစ်ရလားတစ်နေ့တစ်နေ့အကုသို့ပဲသူဒိုးဟုတ်တယ်မဟုတ်လားအဲ့တော့ဇော်လိုက်ကြမန်ွေမြင့်ကြ လူလောကလူလောကန er ှိပ်နိုင်သမ ్య နှိပ်အောင်นี่နှိပ်နိုင်သမ ్య နှိပ်အောင်นี่မันរីမြင့်จ้าမันរីမြင့်จ้าလူလောကလူလောကနှိပ်နိုင်သမ ్య နှိပ်အောင်นี่နှိပ်နိုင်သမ ్య နှိပ်အောင်นี่မိမိကိုယ်ကိုယ်လည်းကြည့်မိမိရဲ့ပတ်ဝန်းကျင်ကိုယ်လည်းပဲကြည့်ငါမှန်တာนี่မြင်နေသလားအကုသိုလ်တွေမြင်နေသလားနှိမ်ချဖို့ကြိုးစား မကောင်းလားပြိတ္တကြီးကို့ပတ်ဝန်းကျင်มาလည်းပဲလောဘဒေါသမောဟတွေအဲ့ဒီလိုမြင့်နေကြပြီဆိုရင်လည်းပဲအဲ့ဒီပတ်ဝန်းကျင်နဲ့မဝင်မိစေနဲ့ဟုတ်တယ်မလားအကုသိုလ်များတဲ့ပတ်ဝန်းကျင်ရှောင်ကြအပေါ်ယံမမောတတ်တဲ့ပတ်ဝန်းကျင်ကိုမဘလို့ရမှလည်းရှောင်ကြဒီလိုမှလားပြိတ္တကြီးဟာအဲ့ဒီလူတွေနဲ့ရောနှောပတ်သက်ပြီးတော့ကိုဘာအယောင်ကပ်ကိုဘာကုပြီးတော့ အမူအကျင့်နေကိုကိုပါလောဘများဒေါသများမောဟများယင်ကိုဘဝသည်ပြိဋ္ဌာယဘဝဖြစ်သောအာကုသူဘဝဖြစ်သွားမယ်ပြောစမ်းဘဝဖြစ်သွားအာကုသူဘဝဖြစ်တယ်အဲ့တော့လူလောကကြီးမှာနောက်တစ်ချက်ကြည့်လိုက်ဥသေတော့အလုံးဟာဘဝရတ္တိရေးအတွက်ပေါ့လीကိခါစိန်ခေါ်မှုအရာငွေအာကောင်းအောင်ကျိုးစားတယ်ပြောစမ်းမာအာကောင်းအောင်ကျိုးစား ဝေအားကောင်းជួសារတဲ့စီសែងအားကောင်းជួសារတဲ့បែងဆိုင်မှုအားကောင်းအောင်ជួសារကြတယ်ជួសារអូឡាជួសារបងយ៉ាទូអិនအားជាសွေမျိုးអិនအားប៉វွင့်ជាអិនအားငွေជាអិនအားអីនេះលូအားរីយ៉ាអងជួសារကြတာတဲ့ទូររကောင်းကြီးរីកបាအားជាអងជួសារលេតិឡាយោគីទីအားជួសារបានហើយលេទីយ៉ាទីជាសិរស័ន្ន လောကမှာဘယ <laughs> ်အားကအရေးကြီးဆုံးလဲငွေအားဈေးဇယ်ဥစ္စာအင်းအားယာဓုအင်းအားပွေဓုဂုံဓုပညာတွေအင်းအားဒီတော့မဟုတ်လားအဲ့ဒီအင်းအားတွေဘယ်လောက်ကြီးတဲ့သူပဲဖြစ်ဖြစ်ဗျာရှောင်မရတဲ့တည်ခြင်းတရားနဲ့တွေးပြီးဆိုရင်ဘယ်လိုဖြစ်ကုန်လဲခံရောင်း၆ခြားနဲ့အားမရှိတော့ဟုတ်တယ်မဟုတ်လား အရင်လောကငွေကြီးသိမ်မောင်းဘီလီယံချမ်းသာလို့ပြိတ္တိုက်ကြီးအာရှိပြီးတော့မျက်နှာကျော်တင်းတဲ့ပုံစံလဲပဲတေခြင်းတရားเนี่ยကြုံရတော့မယ်ဆိုရင်မျက်နှာငယ်လေးဖြစ်သွားအာမရှိတော့ဟုတ်လားပြိတ္တိုက်အဲ့တော့ငွေကြီးဓနစည်းစိမ်ွယ်ဂုံပညာအားတွေဆိုတာပြိတ္တိုက်ကြီးခဏပဲသုံးလို့ရတာတုံးတာဘာပဲသုံးလို့ရတာသုံးလို့ရတာတုံးလို့ရတာတေခြင်းတရားเนี่ยကြုံရပြီးသံသရာเนี่ยဝင်ဆိုင်ရပြီးဆိုရင်အဲ့ဒီအားတွေကအဟုတ်သေးရဲ့ ပြိုညံ့သွားအဲ့တော့သုတော်ကောင်းတွေကတော့ဓဏအင်းအာဘွဲကုန်နေအင်းအာကုန်ဘဂະတနာအင်းအာဒီတဲ့သေအားကိုပူပြီးတော့စူတယ်လေပြောစမ်းဗအားကိုပူစူအဲ့တော့ခွန်ရယာသားသမီးပေါင်းသုတော်ကောင်းများမိမိတို့တွေတနစ်တနစ်တရားပေါ်တော်ပွဲကျင်းပဖို့စိုးပြီးတော့အတင်းအဖွဲလိုက်နားစဉ်အလိုက်ပြိသက်ကြီးကိင်္ဂနံအားလျော်စွာမလौ့ကြတော့စူဆောင်းကြ စုဘူးသမားနေရလဲပဲစုဘူးလေးထဲမှာကိုပ္ပဆံလေးကိုထဲပြီးတော့အဓိကပ္ပဆံထဲတာမဟုတ်ဘူးအဲ့ဒါကုသိုလ်ထဲတာပ္ပဆံဘာထဲတာလဲကုသိုလ်ထဲတာကုသိုလ်ထဲတာဒီစုဘူးလေးကြည့်ပြီးအော်ဒီနေ့ငါငါ့ရဲ့တာဝန်အရာငါ့ရဲ့ခွဲတဲ့အရာအဲ့ဒီစိတ်ဖြောက်လိုက်ဒီလိုမှမဟုတ်လားပြိတ္တေငါ့ရဲ့တန်တရာတွေငါဒီနေ့တော့ကုသိုလ်စုရအောင်ပဲသူ့ဟာသူ90တွေ100တွေဗာဒိညာတွေအဲ့ဒါခေါင်းနဲ့မထဲနဲ့ဟုတ်တယ်မဟုတ်လား ပါစုတာလေဆန်စုတာမဟုတ်ဘူးဟိုအာဇင်နံကစုဘူးတယ်ဘာစုတာတယ်လေကုစုစုတာပြောပါစုတာလေကုစုစုတာသူ့ဟာသူစုဘူးကြီးပြည်လို့ပြိဿပြောင်းချင်ဖောက်ကျင်ဖောက်လိုက်နိုင်မယ်ဖောက်ပြီးတော့အဲ့ဒီငွေချင်းပြည်စည်းဥ္ဇာရီနဲ့သူ့ဟာသူသုံးကျင်သုံးလိုက်နိုင်မယ်ငုံကျင်ငုံသွားလိုက်မယ်ဒီတော့မှလားပြည်ဿကုစုစုဘူးကလီသိပြီးမှဖောက်တာပြောတာ အပြစ်မှရှိတဲ့အာဇိနကန်စုဘူးဟိုတန်တို့ကော်တို့ဟုတ်တယ်မလားအဲ့ဒီဘူးကတော့တစ်နှစ်တခါဘာဖြစ်လဲဖောက်တာတကယ်ဖောက်တာမဟုတ်သေးဘူးဟုတ်တယ်မလားအဲ့တော့ကိုစုထားတဲ့ကုသိုလ်အာဇိနကန်တကယ်တမ်းကျတော့ဘယ်ကြမှာဖောက်မှာသေပြီးမှဖောက်မှာပြောစမ်းဘာမှဖောက်သေမှဖောက်အဲ့တော့လွန်စီနာတိုင်းစူဆောင်နေအာဇိနကန်ပုဂ္ဂိုလ်ရောအာဇိနကန်စုဘူးအလို့ချင်းရောတရားနာနေကြတဲ့ပုဂ္ဂိုလ်ရောနေ့တိုင်းနေ့တိုင်းကုသိုလ်ပြုလုပ်တဲ့ပုဂ္ဂိုလ်ရောတတိထားဘူးညာက ငါတို့လုံနေတဲ့အလုပ်ကငါတို့အတွက်သေအားပဲပြောစမ်းဘာအားလဲပြိဿယသေအားဒီလိုမဟုတ်လားအဲ့ဒီငွေကြီးတွေရတဲ့ဥစ္စာတွေကပြိဿယသေအားနဲ့တန်ត្រာဘာမှပြိဿယကိုစားမပြုတ်တကယ်တမ်းကြာတော့နေရင်ပြုတ်တဲ့ကုသိုလ်တွေကသေအားကိုစားမပြုတ်လားတန်ត្រာကိုစားမပြုတ်လားကိုစားပြုတ်လားစောကြီးကုသိုလ်မှန်သမြအာကိုရာ ဘဝအဖော်မှန်ဘဝအဖော်မှန်ဆုလိုက်ရအောင်ကုသိုလ်မန္တမယအာကူယဘဝအဖော်မှန်ကုသိုလ်မန္တမယကုသိုလ်မန္တမယအာကူယအာကူယဘဝအဖော်မှန်ဘဝအဖော်မှန်ကုသိုလ်မယကုသိုလ်မယကမ္မလာကမ္မလာဒုက္ခအကြိမ်း ငါဘဝမှာဘလိုတွေပဲမျက်နှာတွေမှာအလှပြင်တာဘိမဲ့လို့ငါရေဘဝနေ့စဉ်ဘဝဘာကုသိုလ်တစ်ခုမှမလုံးမိဘူးဆိုရင်အဲ့ဒီနေ့ဟာတန်ត្រာအကြီးတန်းနေနေပြောစမ်းဘာကြီးတန်းနေနေတန်ត្រာအကြီးတန်းနေနေမှန်းနေမှာတော့ကို့မျက်နှာကပြိတ္တရီတဏ္ဍာခါတွေမိက်ကတ်တွေနေလေအယောင်မျိုးစုံလှကျင်လှနေလိမ့်မယ်အဲ့ဒီနေ့အဲ့အတွက်ပြိတ္တရီတန်ត្រာကတော့ဘာဖြစ်သွားလေအကြီးတန်းသွားပြောစမ်းဘာဖြစ်သွား ကိုယ်မျက်နာမှာဘာတခုမှမပြေမစဲမပြီးမနိုင်ဘိမဲ့လို့ကိုယ်မျက်နာအစီရပြန်ပြီတော့အတိတန်နေပြီမဲ့လို့အဲ့ဒီနေ့မှာကုသိုလ်များစွာလုံးမိပြီဆိုရင်အဲ့ဒီနေ့ဟာတန်ត្រာအတွက်အလှဆုံးနေ့ပြောစမ်းဗာတယ်လဲတန်ត្រာအလှဆုံးနေ့အဲ့တော့ပြောကုသိုလ်လုံးမိတဲ့နေ့ဒီတန်ត្រာအတွက်လှတဲ့နေ့ကုသိုလ်ဘာတခုမှမလုံးမိတဲ့နေ့ညာဗာတယ်လဲ ตัณหาด้วยอจีรันเนี่ยหนีไถ่บ่ไม่ได้ล่ะหนีไถ่บ่ဆိုရင်หนีไถ่กุฎโตตะคู่ตะคู่อาเสนะกันญาณเอาหลบบ่ไม่ได้ล่ะแกเปญซอกุฎโตมันตะมยะกุฎโตมันตะมยะอกุยะอกุยะบวอภอมันบวอภอมันกุฎโตมยะกุฎโตมยะกัมมะละกัมมะละทุกข์อจีรันทุกข์อจีรันสิทธิ์เดเลจิงกันตะญู မြင in ့်မြတ်တဲ့အလौအချင်းတစ်မျိုးသူများရဲ့လောဘတွေဒေါသတွေမာမာနတွေမိုးမွန်နေပါစေလောဘဒေါသအတ္တမာမာတွေမြင့်လီကြပါစေငါကတော့လောဘနှိပ်အောင်ဒေါသမောဟမာနနှဲလာအောင်နှဲလာအောင်ကြိုးစားရမှာငါအလုံးကို့အမူအချင်းပြောင်းဖို့မလိုဘူးလားအဲ့တော့ဒီတရားနာပြီးပြီဆိုသိသွားပြီ တိပီဆိုရင်တနေ့ချင်းတနေ့တနေ့ပြီးတနေ့လောပါနှိမ့်ချဒောသမမာနအတ္တနှိမ့်ချသွားရင်ကို့ဘဝမြတ်သောဘဝမဖြစ်နိုင်အောင်လာပါလာပါနောက် བྱ ောင်းမြန်တစ်ချက်ပြောမယ်နိပတန်တေသူဥပ္ပတေဘေကွေတရားနာနေကြတဲ့ဟိုတရားနာပြိဿဘောင်းသူတော်ကောင်းတို့နိပတန်တချို့တချို့သောလူတွေကငွေတွေခြေတွေဂုံတွေပက္ခာတနာတွေများလာပြီမဲ့လို့သူတို့ရယ်စိတ်ဓာတ်အတွင်ပိုင်းကိုကြိလိုက်မယ်ဆိုရင်တော့ လူသာတိုက်ပေါ်မြင့်နေတာတဲ့လူသာဘဲပေါ်မြင့်နေတယ်အထက်ပေါင်းများစွာလူသာမြင့်နေတာအနေအထိုင်းနေတာမြင့်နေတာစိတ်ဓာတ်គុသို့စိတ်ဓာတ်ဒါရေးစိတ်သာသနာစိတ်သရတရသူတော်ကောင်းစိတ်ထားအဲ့ဓာတွေကတော့တစ်ဖြည်းဖြည်းချင်းဘာဖြစ်လာကြလဲနှိပ်နှိပ်လာပြီတဲ့လောကဘာဖြစ်လာလဲ သူတော်ကောင်းစိတ်တွေနိုင်လားဘာသာရေးစိတ်တွေဘာဖြစ်လာကြလဲနိုင်လားသူတော်ကောင်းစိတ်သားတွေနိုင်လောကကြီးမှာကြီးလိုက်ပံ့ဝိုကြီးမှာပြသောအပြင်အဲ့ဒီလိုလောဘဒေါသတွေနဲ့ဘာသာတရားသံဃာတရားသူတော်ကောင်းတရားတွေတစ်ပြေးပြေးနဲ့နိုင်နိုင်ကြလာတယ်လောကကြီးရဲ့မှာသူများတွေဘလို့ပဲနိုင်နိုင်ငါကတော့ဘာသာရေးစိတ်မြင့်အောင်နေမယ်ပြောဘာစိတ်သူတော်ကောင်းစိတ်မြင့်အောင်နေ โยธะတဲ့စိတ်မြင့်အောင်နေမယ်သူစင်တဲ့စိတ်မြင့်အောင်မကောင်းလားပြည်သက်အဲ့တော့သူတော်ကောင်းကြီးရှင်မြတ်ကြီးကနောက်တစ်ချက်ပြောတယ်စိတ်တတ်လေးကျင်ခံတခုတစ်ဖြည်းဖြည်းနှိမ့်ဆင်းလာတဲ့လောကမှာကိုဘာလိုက်မနှိမ့်နဲ့กว่าလေဘလို့နေမလဲကိုကတစ်ဖြည်းဖြည်းမြင့်အောင်နေပဲချက်လေနှစ်ချက်နှိမ့်နှိမ့်လာတဲ့လောကမှာကိုကဘလို့နေမလဲမြင့်အောင်နေမြင့်မြင့်လာကြတဲ့လောကထဲမှာကိုကဘလို့နေမလဲ नै औनी อ ालो सो लाई जा कुतो नैं जा लुभववा ञे ၌ तम्या ञ औनी मन ल्वि ञ जा लुलोका नैं ၌ तम्या नै औनी ဝတေအဝတ္တမာနိသူရမမာနိသူနောရမေဘိကဝေငါကိုမိရှားကြတဲ့တရားနာပြိဿဗောင်းသူတော်ကောင်းတို့ဤမသိမိန်လောကသမယဤလောကကြီးထဲမှာလူလောကပဝန်းကျင်မှာအဝတ္တန်တေသူမင်းမရှိရင်မနေတတ်ဘူးဆိုတဲ့လောကကြီးထဲမှာပြိဿအဲ့ဒါလေးပြောကြည့်စမ်းပါလေ မေမရှိရင်မနေတဲ့ဘူးဆိုတဲ့လောကကြီးရဲ့မှာအဲ့ဒီသကကလုံးနေသုံးသွားတယ်။အတိဘယ်အဖြစ်အတိုင်ပြောမယ်ဆိုရင်ဒါအများကြီးပဲဒီနေရာမှာတော့အလွင်ကုဆုံးလေးပဲထုတ်ပြမရတဲ့လေမေမရှိရင်မနေတဲ့ဘူးဆိုတဲ့လူတွေရှားတဲ့မှာတဲ့ကြည့်လိုက်လူလောကမှာမွေးလုံကတော့တယောက်เทပဲ ကိုကံလေးကိုကိုပိုက်ပြီးတော့ဟုတ်တယ်မလားကိုကံလေးနဲ့ကိုကိုအစင်ပြေမဲ့နေရာကံပိတ်ချတဲ့နေရာတယောက်သေးရောက်မလာဘူးလားရောက်လာတော့ငါအဖော်ရဲ့အပေါင်းအသင်းဘာတခု့မှမပါဘဲမဲ့လို့တပြည့်ပြည့်လူဘဝကြီးကြီးလိုက်ပုတုဇင်စိတ်တက်ကြီးလိုက်အဖော်တွေအပေါင်းအသင်းတွေတန်ရုပ်တွေအချိုးတွေရှားရင်းရှားရင်းနဲ့နောက်တော့ဟွန်းကိုပြောတော့ဗာเจ้าနေပြောကြတယ်မင်းမရှိရင်မနေတော့မင်းမရှိရင်မဖြစ်အဲ့တော့ခက်မြမြပြောကြပါစို့ ဒဂါကြီးတ <point> al er ွေကလည်းဒဂါကြ então, ata, ra, <S ação> ီးတွေမရှိရင်မနေရဘူးဟုတ်တယ်မဟုတ်လားဒဂါကြီးတွေကလည်းဒဂါကြီးတွေမရှိရင်မနေရဘူး तू မရှိရင်မဖြစ်ဘူးငါမရှိရင်မဖြစ်ဘူးဆိုပြီးတော့လေဟုတ်တယ်မဟုတ်လား तू ရှားလိုက်ငါရှားလိုက်ပတ်ဝန်းကျင်ကိုရှားလိုက်အဲ့ဒီလို့အဲ့ဓာရင်းเนี่ยခြားတစ်ပတ်လေပြီးတော့နေကြတယ်လောကကြီးထဲမှာလူတွေဘာကြောင်တန်တရာရှည်လဲဆိုရင်အနိမတ္တလို့တဲ့ပြောတာမားလက်လေအနိမတ္တတာဒီလိုမဟုတ်လား မဟုတ်တာနေဆိုရင်သိပ်ပြီးတော့နေကျင်တာဟုတ်တာ ਨੇ ဆိုရင်မနေတတ်ဘူးဒီလိုမဟုတ်လားပြိဿဟာသားတဲ့သမီး ਨੇ ဘုရားနဲ့မိသားစုနဲ့ပြောင်းပြဲပါ့မယ်ပြိဿရေးအဲ့ဒါဆိုရင်သိပ်ပြီးတော့မပြည့်လေနေလို့သိပ်တောင်းတာပဲဒီလိုမဟုတ်လားကုသိုလ်လုပ်မဟင်ရက်ကျွန်းရွှာကျွန်းလုပ်မဟင်ဘာသာရေးလုပ်ငန်းတွေလုပ်မဟင်ဝิญญาဝိစရတွေလုပ်မဟင်ဆိုရင်လှုပ်ခနပဲကြာကြာလုပ်ရင်မနေတတ်တော့ဘူးဟုတ်တယ်မလား အဲ့တော့ပြိတ္တာတန္တရာဘာကြောင့်ရှိလဲမနေတတ်လို့ပြောတာမရတယ်လေအာဝတန်တေသူသူမရှင်းရင်မပြည့်ဘူးငါမရှင်းရင်မပြည့်ဘူး तू ရှိမှငါရှိမှအဲ့ဒီလိုသူ့ကိုရှာလိုက်ငါကိုရှာလိုက်နေကြတဲ့လောကတဲမှာပြောတာပဲမမရှင်းရင်မပြည့်ဘူးငါမပြည့်ရင်မပြည့်ဘူးပြောတာပဲဒါပေမဲ့လို့နောက်ဆုံးသေသွားတော့ guy ဘာတတ်နိုင်သေးလဲလိုက်သွားလို့ရောရလား ไม่มีจริงหรอกไม่ဖြစ်ပါบุญรู้อาจารย์บอกไงล่ะตูเลไม่ชื่อหรอปริไตกูก็ไล่ตีเย่ล่ะตูไม่ชื่อไม่เกี่ยวกับตูตีแล้วกูได้ไล่ตีน่ะหมอกูดีเหลือเปิ้นมะล่ะนောင်ส่งตู่หวตู่รอผิดตัวด่าจริงเอ้ยลောก์ได้มากูก็เลยเด้กู้โซดีเนี่ยหนีฎักอ๋อหนีซ้ํามาเด้เปล่าซะมาได้เลยโยมมาได้ไอ้เหรอโซไล่ยะอ๋อมณีฎักจาหลุดลอก မနေတတ်ကြလူလောကနေတတ်သည်။ကြိုးစားနေ။သူမရှိရင်မနေတတ်ဘူးမိသားစုမရှိရင်မနေတတ်ဘူးသားသမီးမရှိရင်မနေတတ်ဘူးငွေကြေးစည်းစိမ်ဥစ္စာမရှိရင်မနေတတ်ဘူးဒါဥစဉ်တော့ပုတုစင်တွေခေါယူးကြိုးနေတဲ့စိတ်တွေလေဟုတ်တယ်မလားကြည့်အဲ့ဒါဆိုရင်ဥစဉ်မျက်မျက်တတ်တာလေးပြောမယ်ကိုကောမိသားစုမရှိလို့၊ तू မရှိလို့၊ငါမရှိလို့၊ဓမ္မအကြီးမရှိလို့၊ငါမရှိလို့မနေတတ်ရင်လည်းနေကြ มะหนีได้ยังบ anyway <ination> ่โหนีมันละกัด uh, นี่บ <cái aquí> ่ฮะก็หมูตัวไม่ชีไม่เชฟูงาไม่ชีไม่เพียบูมะหนีได้ปูส่วนบ่โหนีมันละกัดตาละเตย่าล่ะเว๊ออดบ่ล่ะหาไอ้น่ะမျိုးนี่อ่ะมะหนีเต็มู้กว่าไอ้น่ะนี่อกงส้นกว่าไอ้น่ะนี่อกงคွဲกว่าลูกเปียวอย่างย่ะมะล่ะไอ้เหรอมะหนีท่านยังแลกัดตาหนีจักออดบ่ล่ะธรรมดาแม้เต็ดๆลงนี้ดอกกัดมณีเนี่ยเปียวเลยอย่าง တသက်လ <c oughs> ုံ de <c oughs> あああးက <c oughs> ြီးတော့ကပ်မနေကုသိုလ်နဲ့နေတတ်အောင်နေလဲပဲကြင့်တာမကောင်းလားတသက်လုံးပဲပြိဿัยမနေတတ်ဘူးဆိုတော့ကပ်ပြီးတော့တသက်လုံးအချိန်ကုန်သွား။ဘာကုသိုလ်မှမမြဲအဲ့ဒီဘက်နာအောင်ပဲဒီကမှလာအဲ့တော့ဘဝနာကျင်ရင်မပြောလဲမျက်မျက်တရတာဖြစ်အောင်မခွေးနိုင်ရင်လဲကပ်နေပါ။ဟုတ်လားခင်ဗျာမမြတ်ဘူးလားပြောလားမခွေးနိုင်ရင်လဲဘလို့နေမိ ဒါပေမဲ့လို့ကုသို့နဲ့လည်းပဲနေတတ်အောင်တော့နေဒီလိုမှလားဟာအဲ့ဒါဆိုရင်အတူတူဖြစ်သွားတယ်အဲ့ဒါဆိုဟိုမိသားစုနဲ့လည်းကပ်နေလို့ရတယ်တရားနဲ့လည်းကပ်နေလို့ရဘလောက်ကောတစ်မျိုးကျရင်ပြုံးသွားတယ်ဟုတ်လားဇွန်လိုက်ကြမနေတတ်ကြမနေတတ်ကြလူလောကနေတတ်သမျှယူစားနေဝတ္တေယဝဇ္ဇမာနေသူဓမ္မမာနေသူနောဓမင်း ဘမမန္တ္ထူအာယုကာမဂုံဤနဲ့လွယ်လွယ်မှားမှားနဲ့ပရိသယိမတ္တံတ္တဆာဂျံဖန်ပြီးတော့ပျော်နေရတဲ့လောကတည်းမှာကျွန်းသများကြီးပါမိတ်လူဘုံอะပျော် ड़ी ဆိုတာမတ္တံနဲ့အပျော် ड़ी တဲ့ပြောစမ်းပါလေမတ္တံနဲ့အပျော်နောက်တစ်ချက်ပါလေဂျံဖန်ပြီးပျော်ရတဲ့အပျော်တဲ့ဘယ်နှမျိုးလဲ จําပြောကြည့်ရအောင်မတန်နဲ့အပျော်ရည်ကြံဖန်ပြီးတော့နေရတဲ့အပျော်ရည်ပဲနှမျိုးလေအဲ့တော့ကြည့်လိုက်ပြန်ခန့်မြတ်မြတ်သွားမိသားစုနဲ့လေမိသားစုအပျုံလေးသို့မဟုတ်ကိုယ့်ရဲ့ဇင်သူသက်သားရဲ့အပျုံလေးအဲ့ဒါလေးရဖို့ပျော်ဖို့ပေါ့တစ်နေ့တစ်နေ့ရုံးကန်လှုပ်ရှားရတဲ့ပင်မမှုဘလို့ရှိလဲဒီကကြီးတွေပို့ပြီးတော့မသေးဘူးလား ဒါလေးနဲ့ပြောရဖို့ဒါလေးနဲ့ဘဝကိုတခါတည်းလက်တွဲပြီးတွายရဖို့ကို့ဘဝလူယုတ်မပေါအောင်တနေ့ကောင်မပင်ပန်းဘူးလားအဲ့တော့တည်တည်ချာချာတရားကြည့်နေတာကြည့်ငါတို့တွေဘာမဟုတ်တဲ့ဒီကာမကုံအပျော်လေးပျော်ဖို့အတွက်ကနာကြီးပေါင်းများစွာလာပေါင်းနှစ်ပေါင်းများစွာဘဝကိုပြိတ္တိုက်အလုတ်တဲရင်หนีမြုပ်နှံပြီးတော့တကယ်တမ်းတွေးတတ်မယ်ဆိုရင်အဲ့ဒီအပျော်ဟာတန်ရဲ့လားညာကြည့်တော့ တနေကုန်ပင်မှပျော်ရတော့ပရိသတ်ကြီးမိသားစုခဏလေးဒီလိုဟုတ်လားအဲ့လိုမိသားစုနဲ့ခဏလေးပြောဖို့ပါဖို့အတွက်လုံလင်ရတဲ့အလုပ်တွေတနေကုန်အဲ့တော့သူတို့ကောင်းနေပြန်ပြောလေကာမကိုပြောဆိုတာမတန်ပါဘူးကွာသိလားပရိသတ်ကြီးအဲ့ဒီမတန်တာကိုအောင်စည်းနဲ့လိုက်လိုက်လုံးနေတဲ့လူတွေဘရောမှသံသရာမလွတ်တာသိလားမတန်လဲနေကွာသိလားအောင်စည်းနဲ့ပဲကိုယ့်ဘဝကိုရောင်းပြစ်တာ အဲ့ဒါပုထုဇဉ်အညတ်နေတည်းပြောစမ်းဗားတယ်လေအဲ့တော့ကမ္မကုံးအာရုံပြောနေဆိုတာပြိဿယခိတ္တကနပြောရတဲ့အပြောမတီးမြဲတဲ့အပြောအဲ့ဒီအပြောတွေအတွေ့ဘဝတကုလောအချိန်ဒီပောင်းများစွာယဉ်ဒီမြုပ်နှံပြီးတော့ပြင်ပန်းချင်းတွေနဲ့ယုံခံရတဲ့မတန်တဲ့အပြောအဲ့ဒီလိုမတန်တဲ့အပြောကိုမတန်မှန်တိတိမတိတိမတန်မှန်တိတယ်ပဲတချို့ကတော့ဗာဖြစ်လဲမတန်လဲ၄กว่า အောင်ဈေးเนี่ยโกบัวกูย้อมปิดอ่ะปริไตยไม่ย้อมล่ะไอ้หลูมตันตสะဈေးเนี่ยโกบัวกูย้อมปิดตันตระบรโดมาไม่หลุดตุรโกงนี่จ๋าတော့ပရိไตยตุรโกงนี่แหละပြောတာပဲသို့မို့သို့ပြ๋มဲလို့ပြောပြ๋มဲလို့มตันนาကိုมตัมมันติหลูบาပြည့်เลยปิดตัวอ่ะပြောတာบาပြည့်มตันนาကိုมตัมมันติหลูต้อบีกว่ามตันเนี่ยအလုံးမလို့ဘူးဆိုပြီးတော့ตุรโกงนี่ထွက်သွားじゃဒီလိုမှလား ဘုဘုသူစင်တွေကဘလို့ဖြစ်လဲမတားလဲနေกว่าရပြီးရောဒီလိုမဟုတ်လားမတားလဲနေกว่าရပြီးရောကိုကိုရတဲ့စီအောင်စီနဲ့ရောင်းပလိုက်တယ်ပြီးရောအဲ့ဒါသံသရာနစ်တော်ဒါပဲရမမာနိတုမတည်းနေအပြောរីအကြံဖန်ပြီးတော့ပြောနေရတဲ့လောကလူပဝန်းကျင်ကာမဂုဏ်တော်တွေမှာရမေ မပြတ်နိုင်လို့ကာမဂုဏ်လေးနဲ့ပြောခြင်းလဲပြောပါမပြောနဲ့လို့တားလို့မှမရတာဟုတ်တယ်မလားမပြောနဲ့တားရမလားပြောမှာပဲအရှင်ဘုရားတို့ကမတရားမပြောနဲ့လို့အုံးပါအဲ့တော့ကာမဂုဏ်အာရုံတွေနဲ့တားမရတော့ပြောခြင်းလဲပဲပြောပါဒါပေမဲ့တက်တဲ့လုံးပရင်းသတ်အချင်းကုံတဲ့ဒီနှောင်းနေအထီးတော်လေးတက်တဲ့လုံးတော်လေးမပြောနိုင်ပါဘို့ဟုတ်တယ်မလား ရော့ပရိသတ်ကာမကုံမပြတ်နိုင်ရင်ပျေ ग, ာ်ရဒါပဲမဲ့လူအချိန်တော့မကုန်စီနဲ့တဖက်ကကုသိုလ်အလုပ်သူတော်ကောင်းအလုပ်တရားအလုပ်ပရိသတ်အလုပ်တည်နေလည်းပဲပရိသတ်ရျောဓာတ်အောင်လက်ကျင်ထားဖို့မလိုဘူးလားဆိုလိုက်အပျော်လွဲကြပျော်လွဲကြလူလောကပျော်လောကပျော်သင့်သမျှပျော်အောင်နေ အပြ ёр လွဲကြအပြ ёр လွဲကြဒုလောကဒုလောကပျောတဲ့သမြပျောအောင်နေအဲ့တော့ငါတို့ပျောနေရတဲ့အပြ ёр ဒီခဏအပြ ёр ကာမကုံအပြ ёр ဒီခဏအပြ ёр သာဝရမတည်မြဲတဲ့အပြ ёр အဘူအဘိနေဝန်းရံနေတဲ့အပြ ёр အဲ့ဒီအပြ ёр ကိုရဖို့မတန်တဆငါတို့ယဉ်นี่နေရတဲ့အပြ ёр မဟုတ်တဲ့အပ <yi> <Any> ြောတွေကိုကြံဖန်ပြီးတော့ကိုကိုကိုပြောခြင်းအောင်ဆောင်နေရတဲ့အပြောအဲ့ဒီအပြောတွေကိုတစ်ပြေးပြေးျျှော့ချျှော့ချပြီးတော့ကုသိုလ်နဲ့ပြောတတ်အောင်တရားနဲ့ပြောတတ်အောင်ဘာသာရေးအလုံနဲ့ပြောတတ်အောင်အခုအချိန်တည်းကကိုကိုကိုလေ့ကျင့်ထားမယ်ဆိုရင်ကိုဘွားမကောင်းသွားဘူးလားဘာသာရေးအလုံကုသိုလ်အလုံးလေးနဲ့ကိုဘွားရဲ့ကိုယ့်ရဲ့အလုံတွေကညတ်သောအလုံမဖြစ်သွားဘူးလား ไอ้หนูเญต้ออลุ่ผิดมากู้บัวเลยบ่ะผิดตัวญัตต้อบัวติอาศีต้อบัวตมลนอากองต้อบัวเป๊าะจี้บ่ะได้แหละตมลนอากองต้อบัวอุเซไอ้สักกะลุงนี่ตึ้จใจเด้บัวมาบ่าอาฤดีศีศีเป๊าะจี้นัมเบตติอาเป๊าะซะบ่าอานัมเบตนัมเบตตมลนอาเป๊าะซะบ่าอาแหละดีดายแย่นนี่ลุไม่หย่าบุประยใต้หีเตย้อมมาตันตระโซดะตวออ้ม อู้จิด้้วยจี้ไลงะตันตระจี้กะไม่มะล่ะมิ่มะล่ะเดเจินล่ะด้้วยซั่นโกมาบากุโซบาบ่มีจี้ไลดออากุโซดิบะระบวะดันสุยอะหริลูเยตันตระอาก๊องเยล่ะบ่ก๊องบูหอดตะมะล่ะอ้ายดอเปี่ยนโยซะปะไลทายอะบะนออาเนนะอาบาอาเนบาอาเตอาเนตะมะลွန်อาโยบาอา မြတ်သောလောတေနဲ့မြတ်သောဘဝကိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်တွေကတော့မသေးခင်မှလည်းသေအားရှိတယ်။သေပြီးတဲ့အခါမှလည်းပဲတမလွန်အသန္တရာအပြည့်ရှိတယ်။အဲ့ဒါမြတ်သောဘဝမကောင်းလားပြိတ္တေ။အဲ့တော့မြန်မာလိုလေးပြန်ပြောကြည့်မယ်အကျဉ်းချုပ်။မြင်းသူတွေကြတဲ့မှာနေအောင်နေကြ။ဟုတ်လား။နေသူတွေကြတဲ့မှာညအောင်နေကြ။ဒီလိုမဟုတ်လားပြိတ္တေ။ ကမ္မငုံအပျော်រីနဲ့ပရိသတ်ရဲ့မနေတတ်ကြတဲ့ကုသိုလ်နဲ့မနေတတ်ကြတဲ့လူလောကထဲမှာကုသိုလ်နဲ့နေတတ်အောင်နေကြလွဲမှတဲ့အပျော်រីနဲ့ပျော်ကြတဲ့လူပတ်ဝန်းကျင်မှာကုသိုလ်တရားနဲ့ပျော်တတ်အောင်ကျင်ကြဗနဲ့မျိုးလေပရိသတ်ရဲ့လေးမျိုးခပြားလေးပြန်စူကြည့်မယ်အဲ့ဒါလေးခက်တာကဏလေးစူကြည့်ရအောင်မန်ွေမြင့်ကြလူလောက नैं နိုင်သမြ नैं औनी ကုသော नैं जा लुलोक्ञ्ञे नैं နိုင်သမြ ्ञे औनी मनि दछ जा लुलोक्ञ्ञे णे दछ तम्या चोसा नी अप्यों ल्वे जा လုလောကလုလောကပျော်သင့်သမြပျော်အောင်နေပျော်သင့်သမြပျော်နေအာဝိရောဋ္ဌဝိရောဋ္ဌသူအတ္တဒံတေသူနေဗုတံတာဓာနေသူအနာထာဏံတမဟံမြူမိပြမနံဓာဧတာတိတံ ဗျာရှင်구루ပြေယျကူအာဇာမဲအချက်လက်၃မျိုးနဲ့ကျင့်ဆောင်ချက်၃မျိုးနဲ့ပြည့်စုံအောင်နေနိုင်တဲ့ပုဂ္ဂိုလ်ကိုဗျမနံမြင့်မြတ်သောအလौဒိနဲ့မြင့်မြတ်သောဘဝအထက်တန်းကျသောဘဝဖြစ်ပါပေ၏ဟူ၍ဘဂဝါဘုသော၆ပါးသင်ဗျာရှင်구루ပြေယျသည်ဒေသိတိကရုဏာရှိတာမြစ်တာအဖြစ်ဟောကြားတော်မူခဲ့ပါပေသည်တည် အဲ့တော့ပရိသတ်ရေဘုရားကြီးကိုတော်မြတ်ပြောမယ်နိလန်၃မျိုးပေါ့မြင့်မြတ်တဲ့အလုပ်၃မျိုးအဲ့ဒီ၃မျိုးရင်အကြောင်းသူ့ရဲ့အထုပ်ပတ်ဒီဇလန်းလေးကတော့ပရိသတ်ရေဒါလေးတော့ခဏဖယ်လိုက်မယ်ဟိုတရားဟောတာတန ਾਈ နဲ့၅မိနစ်ဆိုတော့ဇလန်းလေးခဏချင်းချုပ်လိုက်ပြောသင့်ပြောတတ်တာတွေပဲပြောပြီးတော့သွားရအောင်ဘုရားလက်ထက်တုန်းကရဟန္တာဖြစ်တဲ့ခုနှစ်နှစ်သားအရွယ်သာမဏေ၄ပိုင်းရှိတယ်ကိုရင်လေး၄ပါးပြောကိုရင်ဘယ်နှပါလဲ ยันนาဖြည့်ပြီးတာအရွယ်တွေကခုနကကြレーတွေလောက်ခုနှစ်နှစ်သားရှိသေးတယ်။ဗါလိဖြည့်ပြီးသွားยันนาဖြည့်ပြီးသွားအဲ့တော့ယန္တာဖြည့်ပြီးသွားတဲ့ကိုယ်လေး၄ပါဟိုပုံသားအိမ်တိမ်ကဈေးတွင်ចောင်းသွားပြီတော့ဆွန်းစားသွားပြင်တာကိုယ်တော်လေးပါသွားပြင်ဆိုတော့အဲ့ဒီနေ့မှာဆွန်းစားသွားဖို့အလှည့်ကြတာကကိုရင်လေးပါဖြစ်တယ်ဘယ်နှပါဖြစ် အဲ့တော like ့ကြွေလေးဘာပြီတော့သုံးစားလာပင့်နဲ့အဖိုးကြီးလာလဲပင့်နဲ့ကောင်မကြွေလေးဘာအလှဲ့ကြတော့သူလိုက်သွားအိမ်လဲကြလဲကြအောင်တည်တည်ကြကြပြင်ဆင်ထားတာပြည်သက်ဟေ့ရဟန်းကြီးတွေသွားပင့်ဆိုတော့ရဟန်းကြီးတွေပါလာမှာပဲဆိုပြီးတော့အိယထိုင်ကြီးတွေထိုင်ကြီးတွေတကရက်ပြင်တာတမင်ဘွားတွေဟင်းဘွားတွေနဲ့တည်တည်ကြကြပြင်တာတကယ်လေးကြွလဲကြွသွားရော်ဘသူတွေဖြစ် เออดะก็ได้ไอ้ฉินดะกะมาจี้ป๋องนี่มาจี้อ่ะเมียนแล้วเมียนย่อด้อนตาดิဖြည့်ပြီးတော့กะလေးတွေကိုအထင်သေးတာဆိုတော့ကလေးတွေဘာဖြစ်တာနီးမျိုးစုံကလေးတွေရှေ့กวนလေးတွေရှေ့มาตู่พ่อจี้ကိုตู่เย็นเจ้งม้าน่ะရှင်น้ําไม่เลวหุล่ะกูเมียนหลองหาเลดิเปิ่นน่ะย่ะล่ะဆိုပြီးတော့ดะก็เนี่ยหลูอထင်သေးสังหารดิบลูเว้ยเปียวๆกวนလေး4บ่อเราไม่จริงกูเจิ้นสาจี้เตีย နော်ဒွေဂျီဒီလိုင်းအတခါကြီးကိုကိုသေးသေးကြကြဖိတ်သွားပြီးကို့ရှိမှ <th> ပြီးတော့ဒယ်ကြီးသော်နေနော်စိတ်ထဲဘလို့နေမလဲဖိတ်ချင်တယ်မလဲကို့အထင်သေးစကားတွေကို့ရှိမှဒယ်ကြီးပြောနေမင်းကြိုက်မလားဒါတွေမကားသေးဘူးအဲ့ဒီကိုရင်လေးနေကိုပြိဿရေကလေးတွေသုံးပြီးတော့ဆင်းထားတဲ့နေရာနေရာမပေးဘူးပြဖဏတ်ွှတ်မှာထိုင်ခိုင်းပြန်ဆိုဗမာထိုင်ခိုင်း โคนไอ้พวกเซนชัยกวนลีรี่เนี่ยปริไตยไผกะซาบิบ้อซ้นอะยังซาหนิบิเอ้อหะปริไตยฮิ้นนี่บะอาจีเช่ပြီးတော့ခုံပေါ်မှာတင်ထားကလေးတွေဆိုပြီးတော့ခြင်င်းဘက်มาလေထိုင်ခိုင်းသေးတယ်ซ้นก่อจุ้ยလာเอ้อหะตอกตั้วเป๋นเหมียวบုံญีบုံญีตั้วเป๋นโอ้ดาลีรี่เอ๊ะโช่ไม่ปีเรฮะฮาลีรี่บาญะยุคตะนัตตะกုံชอกเปียว ကိုဝင်းလေးဒီပါကမြဖနတ်ချွတ်မှာသီးခန့်ထိုင်ပြီးတော့ခေါင်းလေးတွေငုံပြီးတော့တရားနှလုံးသွင်းကြတာတဲ့မျက်စိတွေပုံပုံကြီးဟုတ်တယ်မလားကိုကြီးစားကြီးကိုရီသာဆိုရင်အဲ့နະအကုန်ပိတ်ကြရင်ပြီးတော့တခါတည်းရန်ရှာပြီးတော့ကိုထားလာမှာမဟုတ်လားပြင့်နှောင်းကပြင့်ပြီးတော့ဖားတော့မှာမှထားရတယ်ဖနတ်ချွတ်မှာထားအခင်းလည်းမပါဘူးကိုဝင်းလေးတွေကပရိသတ်ရိုးရိုးပုထုစင်မဟုတ်ဘူးဗားတယ်လေရမ်းတာ ซ้นกะเมโซยปี่ปริไตปิ่ทาเรซ้นละมะกะตะเปี๊ยๆตะร้องๆเนี่ยเปียวปิ่รอปริไตนาวซ้นซุนจะบาซุบ้งยีตั้วเปิ้อชินทารีพุทธราจีจั่วละโกยนี่4บาโกตุ่ยนะเนอชินทารีพุทธรามตรีแลเปียนจั่วฮาอชินมอกลานจีตั้วเปิ้ลาเรไอ้หมอเตถ่ายเมลุหลซ้นกะกะนี้แลเจ้าพะนะชั่วมาโกยนี่4บาตุ่ยแลตุ่ยยออชินมอกลานจีเปียนจั่วซวา ဟာဒီမှာတကယ်ပုဂ္ဂိုလ်သူပုဂ္ဂိုလ်မျက်တွေပြင်ပြီးသားပဲသုံးရလဲလေးပါးသာပဲရှိတာတကယ်ပြန်ကြွသွားအဲ့တော့ပုံလေးမှာကြီးခမရမှာမကျင်မနှတ်တယ်ဖြိုးကိုင်းလေးတွေခမရလဲ70နှစ်ရရကျောလာပြီးဗိုက်တရဆာဒါပြည့်လို့ပြိဿရေမကျင်နှတ်ချက်တွေဒေါသတွေအထင်သေးခရရတဲ့အတွဲဝန်နေတဲ့စိတ်တွေမကျင်နှတ်တယ်စိတ်တွေမျက်နာမှာအိပ်အအောင်တော့မပေါ်ဘူးတယ် ကောင်းလေးတွေငေါ့ပြီးတော့ဆာလောင်မှုတန်သိခံအစဲဆိုအထင်သေးခံရတဲ့ခံကိုသိခံပြီးတော့ငြိမ့်တဲ့အဲ့တော့ကိုယ်ရင်၄ပါအနှိမ်ခံရဒုက္ခရောက်နေတာအပြစ်လူတွေမသိဘူးကြားမင်းသိသွားတာပြောတာဘယ်သူသိသွားဟာကြီးသာတကယ်ဗျာမနာသူတော်ကောင်းရှင့်သူမြတ်၄ပါဘာမဟုတ်တဲ့ပုံနှိမ်ကတို့စော်ကားနေပြီဆိုပြီးတော့ပြိတ္တရေ ตัจจามินีโกไทปุณณโอจีอย่างพันซินพี่รอลุบีโกซินไอ้โกซินล่ะเลยลุบีโกซินน่ะไอ้ดอไอ้เจ้อ่ะนี่ปุณณโอจีแลตွေแลตွေด่อมาลิไอ้นี่แกก็ไอ้ชินไอ้พ่อ जी เนี่ยพ่อ जी ก็หาโดโกกวยเดตุรโกงี้อะคู่มาลาดาปุณณโอโอจีค้า जी โกม่ิรอตะไกนั้นดอปุณณอสิ้มหมูอะตุอีตัจจามินี အဲ့လားအိမ်ချင်းမတင်တာတဲ့ဖနတ်ချုပ်ကကိုင်းလေးလေးပါသုံးမကျွေးပဲနဲ့လမ်းမဖြတ်သွားတဲ့အဲ့ဒီပုံသားအိုကြီးကိုမလုပ်တာအိမ်မော်ပင့်တင်တာပြောတာဘယ်ဟုတ်ပင့်တင်မဟုတ်ပါဘူးဗျာတည်တည်ချာချာခြေလေးကိုတုပ်သိမ်းပြီးတဲ့အခါမှာခါလေခြေလေးပါးတွေတုပ်ပြီးတော့အမလီသုရောကောင်းကြီးဗေမနာကြီးပုံသားကြီးကျွန်တော်မျိုးတို့မိသားစုကိုတနာဆောင်းချောက်တော့အပြင်ဆုံးနေကိုနေအလူခါမှာကျွန်တော်မျိုးတို့ကိုလည်းရွတ်ဖတ်ပွားများပေးပါဆိုပြီးတော့ ยานนา4บาคุยกระเดทาပြီးတော့ပုံနာအိုကြီးကိုတရွတသိအိမ်မောပင့်တာလူလောကအဲ့တာပဲ tilde la ပြိဿ tilde la အဲ့လိုပင်လဲပင်ရောပုံနာကြီးလည်းလိုက်ချလာအိမ်ွားကိုရောက်ပြီလေကွာကိုရောက်ပြီ ਨੇ ဆိုလဲဆိုရောအိမ်ရှင်၂ယောက်ကအဲ့ဒီပုံနာအိုကြီးကိုတစ်ခါတည်းတရွတသိအိမ်မောပင့်တာမတ်တက်ဘူး ผู้เกิดเนี่ยไอ้แก่เด็ดมาไอ้ปู่หนูจี้อ่ะท้ายพี่တော့พณัชชกก็โกย4บาทကိုทันชิโกด่าไร้แต่บดุก็แหละตะจาเมนบ่ย่อบดุก็แหละอะมิญเนาะตะจามิญเนาะปู่หนูจี้บ่ตะแกนเนาะบดุแหละตะจาเมนนี่เอ็งน่ะโกจี้พี่แล้ว ඊ องค์ชินปู่หน้าเนี่ยปู่นี้มาจี้อ่ะตะคาได้ถ่อออเบียนย่อหลูก้องมัดลุไอ้หมอเป่นน่ะเด้เปิ้นว่าบาเพล่ลุแหละ အောင်မလေးအယူကြီးဟာတဲ့ကလေးတွေထိုင်ရှေ့ကိုလို့သူကပါတယ်အယူကြီးဈာတရားမင်းတော်ဘာဝိုင်းဆွဲ့တယ်အယူအဲ့ဒါ ਨੇ ဒုနယာနာပရိသမာသူတော်ကမြတ်ပုံနိုင်နဲ့ပုံနေပုံလေးမာကြီးကအာအယူကိုလည်းပဲငါတို့တွေအိမ်မေါ်တင်းပြီးတော့ဆုံးမကတ်နိုင်မယ်ဆိုပြီးတော့ပရိသတ်ရေးအဲ့ဒီပုံနာဦးကြီးတရားမင်းပန်းပန်းစံဖန်းစင်းထားတဲ့ပုံနာဦးကြီးကိုတခါတယ်အိမ်မေါ်ဆွဲချာဗျာလေးဆွဲချာ ဘွားတရားမင်းဗျာဒီုပ်ဆွဲပြီးဆွဲချသွားအဲ့ဒီပုံသားနဲ့ပုံလေးမကြီးအိမ်မော်ပြန်မတည်းသေးဘူးပြိဿကြီးတရားမင်းကြီးအိမ်မော်ပြန်ရောက်အုံသားကြီးကအိမ်မော်ပြန်ရောက်သုံးလေးကဆွဲပွက်ပြန်ရောက်တခါတွေပုံသားနဲ့ပုံလေးမကြီးအញ្ញံဘာဖြစ်သွားចောက်လန့်သွားတာဟာနတ်လာငကလာဗျာမာလာဘလို့မဆွဲလို့မရဘူးဆွဲချသွားလိုက်လဲအိမ်မော်ပြန်တကိုးပြနေတာဘာတူလဲဆိုတော့မတရားမင်းပုံသားဦးကြီးကငါတရားမင်းက ไอ้นี่จะมาอะติจောက်แลมพี่รอตะกาตะดิตันเวกะยานะจีซันตะโกจีมาเดตะจามินีกะดองมาพะเนชุถ่ายพี่รอหนีเหย่กะเลดิโกบ่ละออกอะเลยชิพขัวอะห่าวต่ําบ่ล่ะปะนี่อะนี่จะมาคุณน่ะปุ้งหน้าเนี่ยปุ้งนี้มายีอ่ะลิกูเห็นเลดิ บ่ผิดดอกอถิญจี้ตัวละเปิ้นว่าบ่ผิดตัวอ๋อกะเลดีเหมือนเมินลูกตะจาเมญญีกะต้องทั่นชิโกวอะเเละกะเลดีโซบี้เอฤจ่ามาลูกตบาวาตีละประยใต้ไม่ดีเด้อต่ะกะเเละอถินเต้ดูลูหนึ่งดูลูเน่หนิดีแล้วหละตีตั๋วเเละกะญะปะปะตเลพี่อมมะลีป๋องน้ายิเมญญานลุบไปไอ่จำไอ่มอขอเปิ้นหนาอี่น้องอะน่ะบ่มาท้าละฉินเน่บัดทา ခုကြမှာအိမ်မေါ်ကပြင်ပြီးတော့ပြိဿရေထိုင်းကြီးနေဘာရည်နေတည်သေးကြဖွေဖွရရာပြည့်စုကိုင်းလေးတွေရဲ့စိတ်แท้မှာအနိုင်ခံတော့လည်းမတုံ့လှုပ်အိမ်မေါ်တဲ့ပြီးတော့တယိုတသိပြည့်စုတော့လဲပဲတုံ့လှုပ်ရဲ့လားမတုံ့လှုပ်သူတို့အလောက်ကသွန်းခံနေအလောက်ဒါပဲရှိပြားပြသလဲနေအဒီအခါကြမှာပြိဿရေဟင်းကောင်းနေတမင်းကောင်းနေကိုင်းလေးတွေရဲ့သပိတ်แท้ကိုအကုန်လုံးစုပြီးတော့တယိုတသိထဲ့ရာ ဝင်လေးကြီးလိုက်တယ်ဒီအိမ်မှာဆန်းဆက်စားလို့တော့မရ။ကြောင်းပြန်ရင်လဲပဲလမ်းလျှောက်ပြန်ရင်လဲပဲ။အချိန်က72နှစ်ကြီးမမှီဘူးဟုတ်တယ်မလား။အဲ့တော့ဘာလုပ်မလဲလို့ဆိုရင်72နှစ်ကြီးလဲအချိန်မှီမြန်မြန်လဲရောက်အောင်ဆိုပြီးပြိတ္တရေးကိုရင်၄ပါအစွမ်းပြသွားတာ။ဝင်၄ပါဘာလုပ်သွားရလဲ။ အဇံဝင်စားပဲကြီးဝင်စားပြီးတော့ကိုယ်လေးတစ်ပါးကပြိတ္တကြီးအိမ်ရှင်ရှင်ဝင်အမိုးကနေပြီးတော့ကောင်းငင်ကိုဖောက်ထွက်သွားလူတကူစားပေါ့အပေါက်ကြီးတဲ့အိမ်ထိတ်ကရှင်ဝင်မှာအပေါက်ကြီးဖြစ်သွားဟိုအစွန်းပြသွားတော့မှတ်လောက်သားလောက်ဖြစ်သွားအောင်အိမ်တော်အဲ့ဒီကွန်ရပြန်พาမပေးသွားအောင်အိမ်ကြီးဘာဖြစ်သွားပေါက်သွား ไอ้กรรมเอาตะบ้าก็เลยปริตัยไอ้อมูก็เผาะถั่วกันย่อไอ้เปอก็เผาะตัวมูก็เผาะถั่วฮะเอาตะบ้าจ้ะรอปริตัยอ๋อ1เท้าก็เลยซุงกันจั่วพี่แล้วชีก็บอกถั่วโอ้นายยังก็บอกถั่วเอาตะบ้าก็บาเลยเลยสุนายยังนี้เผาะถั่วบานี่เผาะถั่วไอ้တော့ตะบ้าก็อ่อถอกเผาะปริตัย2บ้าก็เบ้เผาะตัวเอาถูกมั้ยล่ะ အဲ့တော့နောက်တစ်ပါးကဘာလုပ်လဲဆိုရင်မြေကြီးအောက်ကဟုတ်တယ်မလားကြံကင်ပေါက်ထွက်သွားဘယ်ပေါက်ထွက်သွားအပေါက်ကဘယ်နှပေါက်ဖြစ်သွားလဲလေးပေါက်ဖြစ်သွားတယ်အပေါ်မှာတစ်ပေါက်နှံရံနှစ်ဖက်မှာနှစ်ပေါက်အောက်မှာတစ်ပေါက်အိမ်တိုင်လုံးပရိသတ်၄ဇူးရသေးလားအပေါက်ကြီး၄ပေါက်ဖြစ်သွားတော့ငုတ်တုတ်ကြံပြီးထိုင်ခဲ့တာဘယ်သူလဲတရားမင်းပုံတော်ကြီးဟုတ်လား ဟာကွင်းလေးတွေကလည်းပဲငါ့ကိုမဆောင်ပဲနဲ့သူတို့လည်းပဲဥတေရာဖောက်ပြီးတော့တကုံးနဲ့ထော်သွားပြီဆိုတော့ငါလည်းပဲလှုပ်ထားခဲ့အောင်ပါဒီအိမ်ဆိုပြီးတော့ပြိဿကြီးသူလည်းပဲဖောက်မိုးဖောက်ပြီးထွက်သွားပြန်ရောတအိမ်လုံးပြအဲ့ဒီကျေးမိုးသာရွန်ရေမျောမဲ့ကိန်းဆိုင်မှာအပေါက်ပဲနှပေါက်ဖြစ်သွားတယ်အထင်သေးတော့ဟိုကအစွမ်းပါဖြစ်သွားတယ်ပြသွားတာ အဲ့တော့ကိုရင်လေးတွေကများပါဓမ္မနယ်လုံးအစောကားခမ်းရဓမ္မနယ်လုံးအထိကైခမ်းရဓမ္မနယ်လုံးအထင်းသေးခမ်းရအကြောင်းပြန်ရောက်သုံးဒီပါးကြီးများများစားတော့အရှင်သာရိပုတ္တောနဲ့အရှင်မောကလန်တို့ပြန်ပြောထားလို့ဦးဇင်းတော်เจ้าကတန်ဃာကြီးအကုန်လုံးသိနေပြီဝိုင်းမေးတယ်ကိုရင်တို့ကိုရင်တို့မှသုံးစားပင့်လို့ကြွာပြီးကမှ ฉินินเป็ดมาเลยท้ายยอเถนเต้แลคันย่าอเซ้แลคันย่าหุด่มาละประเด็จซ้นแลงแมหลูผิดดีเด่เก้เยแลคันย่าดีเด่ไอ้หลีตัวฉินนี่เมียวมากวนรุหลีเด่ไส้ด๊อดะบะผิดพูหลาเด่งาโรดาซูไอ้นาอะหรี่ป๋องนายี้เด่งาหืมซ้วยรองโทมี่บะหลาเบ้อุซีนี่หญ่เหมี่ยวไปหรอละ ရှင်ဘုရားတို့တပည့်တော်တို့ဘလူပဲစော်ကားခံရခံရထိကြိုက်ခံရခံရမကြိမနှက်ပြောခံရခံရတပည့်တော်ရဲ့စိတ်ထဲမှာတုံလုံးချင်းเนี่ยဘာတစ်ခုမှမရှိပါဘူးစော်ကားပဲမြဲလို့မတုံလုံးဘူးဟုတ်လားထိကြိုက်ခံရပဲမြဲလို့မတုံလုံးတိုက်ခိုက်ပြင်ပဲလို့လည်းပဲမတုံလုံးဘူး တပိတ္တတို့ရဲ့အစွမ်းကိုသိပြီးတော့ကောင်းကောင်းမွန်မွန်ရူသေးစွာနဲ့ဆွမ်းနေလောင်လူအတရုတည်းပြုတဲ့အခါမှာလည်းပဲတပိတ္တတို့မတုံ့လောက်ပါဘူးဖုရားအထင်သေးခံတော့လည်းအထင်ကြီးခံရတော့လည်းလူတွေနဲ့ပြောင်းပြန်ပေါ့ဘုတွရှင်ရဲ့ကြတော့အထင်သေးခံရပြီဆိုတာနဲ့မကြင်မနာတဲ့ဒေါသအငြင်းထွက်လာသူများအထင်ကြီးပြီးဆိုရင်အဲ့ဒါဘယ်လိုဖြစ်လဲ မြောက်တောင်မြောက်တောင် ਨੇ တခါတယ်ကိုယ့်ကိုစိတ်ကြီးတွေဝင့်အထင်ကြီးဒီလိုမဖြစ်သွားဘူးလားသူတော်ကောင်နေညာတော့ပြင်သတ်ရတဲ့သင်သေးခံရလို့လည်းမတော်လို့အထင်ကြီးခံလို့လည်းမတော်လို့အဲ့ဒီအခါမှာယဟန်တွေကသွားပြီးတော့မယုံတော့တဲ့ဘုရားကိုရှောက်တယ်အရှင်ဘုရားဟာတိကိုရင်လေး၄ဘာကအသက်ကလေးတွေက9နှစ်အရွယ်ပဲရှိပေမဲ့လို့သူတို့ပြောတဲ့စကားကယဟန္တာစကားပြောတာဘုရားသွားတိုင်တာပြောဘုလူသွားတိုင်တာ กุ๋นလေး4บาวยันดามันตะโชภูญินี่อุเซนเนี่ยไม่ติดบุไม่ติดหรอกพะย่ะต่ออัจฉริยพะย่ะเยดีกุ๋นนี้4บาจี้ๆเจ๋ๆสังฆานี่เปาะจี้ไหลดอนู่นน่ะหนောင်ไม่สนเทอหนักจี้หนောင်ไม่สนเทอบุเจ้อได้สังฆาก็ยันดาสังฆาเปาะบาสังฆาไภกวะเอรี่โหลพะย่ะก็ตั๋วปี้รอดั่งจ่าได้ขามาพะย่ะชินกูดอญักกะยันโตก็ไภกวะจิตายันมญาโต ထရီကိုကြီးလေးပါးကိုပ <laughs> ြမနံမြင့်မြတ်သောအမျက်ဆုံးသောပုဂ္ဂိုလ်ဟု၍ဘဂဝါဘုဒ္ဓကြောင့်ပါသိဗျာရှင်ကိုရော့မြတ်သည်ဒေနဒီကရုဏာจิตာမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပေသည်တိက္ခာဒီကိုကြီးလေးပါးကမြတ်သောအလုတ်ကိုလှောက်ခဲ့ပြီးဖြစ်သည့်အတွေ့မြတ်သောဘဝကိုအတ္တိအကျပိုင်ဆိုင်ပြီးသားသုတော်ရှင်နေ မရရှိကုန်တော့မြက်ကကိုင်းလေးဘက်ကလိုက်ပြီးတော့ပြောသွားတာ။ဒါလည်းလေညတ်တော့ဘဝပြောဒါလည်းလေမဟုတ်ပါဘူး။အာဝိရောဌံဝိရောဌိတုလူတိုင်းလုံနိုင်တဲ့အလောက်ကအထင်ကြီးစရာမရှိဘူးတဲ့။ကျန်တာဒါလည်းလေလူတိုင်းလုံနိုင်တဲ့အလောက်ကအထင်ကြီးစရာဘာမှမရှိ။ကြည့်လိုက်။အာဝိရောဌံဝိရောဌိတုဝိရောဌိတုအဲ့ဒီလောကကြီးမှာကြည့်လိုက်။ တယောက်နဲ့တယောက်ဟာတိုက်ခိုက်နေကြတာတောသားတယောက်တယောက်မဘလုံးနေကြတယောက်နဲ့တယောက်ထီပန်းနေကြတယ်တယောက်နဲ့တယောက်တိုက်ခိုက်နေကြတယ်တယောက်နဲ့တယောက်ဆန့်ကျင်နေကြတယ်အဆန့်ကျင်ကြအောင်လားတယောက်နဲ့တယောက်စီးပွားရေးလူမှုရေးဒီလိုမဟုတ်လားအရေးမျိုးစုံမှာတယောက်နဲ့တယောက်ဟာဒီအမျိုးမျိုးနဲ့တိုက်ခိုက်ပြီးတော့ဆန့်ကျင်ပဲဖြစ်နေကြတဲ့လောကဒီလိုမဟုတ်လားအဲ့တော့သူတိုက်လို့ငါပြန်တိုက်တာပြိဿရဲ့ လူမပြောနဲ့တရိတ်စံအောင်လှုပ်တတ်တယ်မလှုပ်တတ်ဘူးလား तू တိုက်လို့ငါတိုက်ရင် तू อ่ะငါ့ကိုဒီလိုလုံးလုံးငါလဲဒီလိုပြန်လှုပ်တာပြိတ္ต య్య ကောင်းအောင်မလားမကောင်းတော့ဘူးလား तू อ่ะတိုက်တယ်ကိုယ်อ่ะတိုက်တယ် तू อ่ะရမ်းလှုပ်တယ်ကိုယ်อ่ะရမ်းပြန်ပြီးတော့လှုပ်တယ် तू อ่ะဆန့်ကျင်တယ်ကိုယ်อ่ะပြန်ပြီးတော့ဆန့်ကျင်တယ်ဘယ်လိုမှမလားပြိတ္ต య్య तू อ่ะပိတ်ဆို့တယ်ကိုယ်อ่ะပြန်ပြီးတော့ပိတ်ဆို့တယ်အဲ့ဒီလိုအချင်းချင်းတိုက်ခိုင်းပြီးတော့ဆန့်ကျင်နေကြတဲ့လောကထဲမှာ ကိ <py> en, ုယ်အဘာလိုက်ပြီးတော့ဆန့်ကျင်ကိုပဲအကုသို့များမယ်ကိုပဲဘေးရန်များတယ်ဒီလိုမဟုတ်လားအဝိရုဒ္ဒံဝိရုဒ္ဒေသူတိုက်ခိုက်ဆန့်ကျင်နေကြတဲ့လူပဝန်းကျင်လူလောကမှာဘာကူမမတိုက်ခိုက်ဘာကူမဆန့်ကျင်ပဲနဲ့တဲကြီးခံပြီးတော့နေတတ်တဲ့အကျင့်ကျင့်มาမကောင်းလားပြိတ္တရဲ့ဇိုလိုက်ဆန့်ကျင်နေကြ လူလောကလူလောကမဆန့်ကျင်မှယัน ഞ്ഞി သည်ဆန့်ကျင်မှယัน ഞ്ഞി ဆန့်ကျင်နေจักလူလောကလူလောကမဆန့်ကျင်မှယัน ഞ്ഞി သည်အတ္တဒန္တိသုတ္တိဗုတံနောက်စကားသုံးမာတော်မူတဲ့စကားတော်တစ်ခုလာတယ် အဲ့ဒီဇာကောကိုပရိသတ်ရေစာလို့ပဲတွေးရအောင်ဘုရားဟောတဲ့ဇာကောဘလို့တွေးမလဲဟိုလောကတဲမှာအခုဖြစ်ပြနေတဲ့ခິດတွေစနစ်တွေအခြေအနေတွေအဲ့ဒါတွေသွားပြီးမျက်စိတဲမပေါ်နဲ့စာတိုင်းတိုက်အတ္တတည်းလေသို့တယောက်ကလက်နဲ့ ᄀ ိုင်လို့တယောက်ကလဲပြန်ပြီးတော့လက်နဲ့ ᄀ ိုင်ညားမယ်ဆိုရင်လူတိုင်းလူတိုင်းလက်နဲ့တွေကိုယ်စီ ᄀ ိုင်ညားမယ်ဆိုရင်တော့အဲ့ဒီလောကဘဒောမမအေးချမ်းဘူးစာတိုင်းတွေးတယ် ပါလေလက်နဲ့ไก่ท้าသမะบะโดมามะเอเจံมุเปาะจิตပါလေเลလက်နဲ့ไก่ท้าသမะบะโดมาอัตตาระลิโตไนพุทธံသူกะดုတ်ไก่ลุงากะท้าไก่เมဒီတော့မလားသူกะท้าไก่ลุงากะตะนัดไก่เมအဲဒီလိုသူกะหัวไก่ลุงาဒီยไก่ลุงလို့တဲ့โลกပါစင်စစ်ကြည့်တဋိက္ခဏတော်လုပ် ไม่รู้หรอกตะหยอกกะมันผีหยังเนาะก๋องอะแลบ่ะเพล่มันผีดีเนาะหรอไอ้เนาะตู่อะดาชะโลงาแลดิโลเปลี่ยนชะแมร์ซื่อตเก๋นั้นเปียวหยังโกบ่าอเส่นนึ่งมีตฤษสารโลงมีหยังหยอดดิหลูกองตู่กองสูดาหรอละประไรตัยเปตูกะบ่าโลโลเปตูกะส่อกาส่อกาแล่นเนะมะไก๋แบเนะตี้ขันน่านซวนชีอะเดอะอะมาเมี้ยนยัดต้อตู่เปียวซั่นบ่าได้แลเมี้ยนยัดต้อตู่ အဲဒီလိုလက်နဲ့ကင်ထားနေကြတဲ့လောကကြီးတွေမှာလက်နဲ့ချမှာအေးချမ်းပဲဘာမှအေးချမ်းတယ်ခုခင်းနေတော့သွားပြီးတော့ဟတ်နေတာပဲအဲ့ဒါတွေမတွေးနဲ့ထားလိုက်မဆိုင်ဘူးဟုတ်လားလက်နဲ့ကင်ထားကြတဲ့လောကကြီးတွေမှာလက်နဲ့ချမှာဘာဖြစ်အေးချမ်းတယ်စဉ်းစားမယ့်အဲဒါလက်နဲ့ကင်ထားပြီဆိုရင်လက်နဲ့ကင်ဆိုတဲ့စက္ကလုံသုံးလိုက်ဥစ္စတွေမျက်လုံးနေတယ်ဘာတွေသွားမြင် လက်နဲ့ไก่ทားတဲ့အဖွဲအစည်းတို့ဒါတွေသွားပြီးတော့မမြင်ဘူးလားအဲ့ဒါသွားမြင်တာတကယ်တန်းကြတော့ပုထုရှင်မှန်သမျှဟာလက်နဲ့ไก่เนี่ยပြောတော့ပါလေပြောပါလေပုထုရှင်မှန်သမျှဟာလက်နဲ့ไก่အကိုကြည့်လေရှေ့ရတရားကြီးဒီအိတ်แท้မှအတူတချောင်းတော်ပါလားဗါလက်နဲ့ရှိတယ် ထုတ်လည်းမပါဘူးတရားဝဲလာတာဓာတ်လည်းမပါဘူးဘာမှလေးกว่าလည်းမပါဘူးဂျင်းကလေးလည်းမပါဘူးဗျာပြီးရောမဟုတ်လားအဲ့တော့ဥသိန်းပြောတာပါပြောလေပုထုရှင်မှန်သမ ्या လည်းနဲ့ကြအရှင်မြတ်ဗမာလည်းတပည့်တော်လည်းနဲ့ဟုတ်တယ်မဟုတ်လားအဲ့ဒါဒီတခါကြီးကြီးအခုတော့ငိမ့်ပြီးတော့ပြုံးတယ်ဆိုဘာလည်းလည်းမှသူ့မှမရှိမနှဲ့ကြရင် ठी လား तू မကြိုက်တဲ့အရာတွေနဲ့သူ့ကိုနာအောင်များများဝိုင်းဆ ठी လား တပည့်စားမင်းလည်းကျန်သွားထိုင်မှာမလားသွားထိုင်အဲ့ဒီမှာဘေးရနေပြီးတော့မကြိုက်တဲ့ဟာငယ်ကျိုးငယ်နာတွေအကောလုံးဝိုင်းပြီးတော့စလိုက်တဖြည်းဖြည်းအန်ကျိပြီးတော့မျက်နှာကြီးဏီလာခုံခိုးလက်သီးနဲ့တို့တို့တို့ရင်းနဲ့အားမရတဲ့အဆုံးဘာဖြစ်လဲကိုရှိရာတခါတည်းရင်သွေးအကျန်းပကံလဲဘာဖြစ်လဲလက်နဲ့ဖြစ်တာပဲရင်သွေးအကျန်းအိုးကလဲလက်နဲ့ဖြစ်နောက်ဆုံးထိုင်ထားတဲ့ခုံကလဲဘာဖြစ်လဲလက်နဲ့ဖြစ်တာပဲအခုတော့လက်နဲ့ ertain သောတာဖြစ်လာလေလက်နဲ့ก่ายไปไม่ใช่หยังชาไปไม่ใช่บาเพลไอ้นี่ไอ้ชื่อมายันผิดแหละดิชอๆๆชูๆๆๆเนี่ยไอ้เนี้ยဝင်ปีตัวอะเมนช่างทอดละเอาไม่ได้เบยหุบบาไอ้เปลี่ยนแน่ไอ้แน่ဝင်บาทอดหลุดดุโดด้าโดဝင်ไม่อยู่ล่ะไอ้တော့ปุตุเสณฑ์หมั่นน่ะมาจี้ไล่ သောတာပจิตသေးရင်ပါလေဏမပจิตပဲမဲလို့ဒေါသထွက်လာပြီဆိုလိုက်တာနဲ့ရှိတဲ့လက်နဲ့ကိုဆွဲไกลနေမရှိရင်ตัวရှာတယ်ဟုတ်တယ်မလားအဲ့ဒီလိုလက်နဲ့ကမ်းထားသည်မဗောဝဘတော်မမအေးချမ်းပါဘူးသူတော်ကောင်းတွေကြတော့လေပြိဿဘယ်လိုပဲ சொ កခံရခံဘလိုအခြေနေမဖြစ်ဖြစ်လက်ထဲဓားသွာထည့်လိုက်လက်ထဲကိုသွာပြီးတော့လက်နဲ့ထည့်လိုက် ဩဒါတွေ ਆ လူသေးသေးနိုင်နေသူတပါဒုက္ခရောက်စီမဲ့လက်လက်တွေပဲဆိုပြီးဘတော်မကင်မှုတဲ့။ကန်ရဲ့လား။အဲ့လိုမကင်နိုင်လာအောင်ဒေါ်သာကိုချုပ်တီးနိုင်မှသူတော်ကောင်းမြတ်သောဘဝမကောင်းလားပြိတ္တကြီး။ဒါလေးဆင်ကျင်မှုလောတာဟုတ်တယ်မဟုတ်လား။အဲ့တော့ငါဘဝဘတော်မလက်နဲ့မကင်ပြီးအောင်ငါနေမယ်။အေးချမ်းသွားမယ်။ဒီလိုမဟုတ်လား။ဘသူနေမှာမဆန့်ကျင်အောင်နေတော့ရန်မဖြစ်ရတော့ဘာဖြစ်လဲရန်ငြိမ်း။ လက်နဲ့မကံရတော့ဘဝဘာဖြစ်လဲမအေးချမ်းဘူးလားဆိုလိုက်ကြလက်နဲ့ gain ညလက်နဲ့ gain ညလူလောကလူလောကလက်နဲ့ချမ်းမအေးချမ်းမည်လက်နဲ့ချမ်းမအေးချမ်းမည်နောက်တခုဆိုရအောင်ဒါနာနေသူအနာဒါနာတမ္မပြူမိပြမဏံလူလောကကြီး ਨੇ မပရိသရရဖို့ယူဖို့ကြီးပဲတစ်တဲလုံးတသန္တရာလုံးဖောက်ယိုကြိုးနေကြတဲ့ဘဝအလွယ်ဆုံးအလုတ်ပဲ โกยะพุโซยอลแล้วซ้องมั้ยโก่อตั่วโซยอลแล้วซ้องบ่ร่มเปิมะหอดตมะน่ะไอ้หร่อตะตันตระလုံးมาโกยะพุจีเป้ลุลงละแกเดลุบภาจูซ้าแกช่าพวยแกเดลุบภามะชาอูหล่ะโกยะพุโซยอลโก่อตั่วจีเป้ช่าละอะคูเลช่าละอะยิญญโบวะเดะตองมาบ่ช่าแกหูหล่ะไอ้ดิอะยิญตองกะโก่อตั่วโซปิ๊ดรอช่าแกเดห่าดิอะคูบะมาละมะชิดอูอย่า ท้าเกยอ่ะพี่ဟုတ်မှမလားအဲ့တော့လူဘုရားဗာပြည့်တယ်တခလာတခชาတခท้าเกยဟုတ်တယ်မလားကြာကြည့်နေဗာတယ်လေတခလာတခชาတခท้าနောက်ဘဝသွားနောက်တခလာနောက်တခชาနောက်တခဘာလို့မပြီးတော့ရှားလိုက်ท้าเกยไลရှားไลท้าเกยไลบดောมาလဲကိုယ်အတွက်မရှိတော့ ကိုအတွက်ပြမလားလို့ရှာရင်ရှာရင်လည်းပြလိုက်တယ်ဘာလို့ခဲ့ကြရလဲထားကြရကိုအတွက်မရှိတယ်အာမရှိဘူးအရင်တုန်းကဘဝကြီးလည်းရှာဘူးမှာပဲအဲ့ဓာတီသတိလည်းမရတော့သိလည်းမသိတော့ကိုယ်နဲ့လည်းမဆိုင်တော့ဘူးပြောရောက်သွားမှလည်းမသိတော့ဟုတ်တယ်မလားသာနာနေသူအနန္တာနံကိုအတွက်ရဟန်းကြီးပဲကျူစားခဲ့ကြတယ်လူဘွားကြီးရဲ့မှာ ကြိုးစားလိုက်ရှာလိုက်ထားခဲ့လိုက်နဲ့သံသရာလည်နေကြတဲ့လောကကြီးရဲ့မှာအနာဒာနဲ့ကို့တွဲပါတဲ့ခုမှမမဲမောပဲနဲ့နည်းနည်းလိုက်ပါလိုက်ဟုတ်တယ်မလားစော်လိုက်ကြຢ່າယူနေကြຢ່າယူနေကြလူလောကလူလောကစွန့်လွတ်နိုင်မှလွတ်မြောက်သည်စွန့်လွတ်နိုင်မှလွတ်မြောက်ຢ່າယူနေကြ दुलोक दुलोक สွ่นลุ่နိုင်မှာလွျောက်သည်ဒါဦးဇင်းခေါင်ပ <त> ြောတာသားသဘောပေါက်ဖို့လွတ်လွဲ့လေးပဲဟုတ်တယ်မလားသဘောလာတခါတခြားပြန်အောင်ပြင်မိုက်တာတရားကြီးရဲ့ခါကြရပြန်ရောသဘောအပြီးသဘောအဲ့လိုလှုပ်သွားတာအဲ့တော့စဉ်းစားမှဘာလဲတချက်တည်းရှိတယ်အဲ့ဒါလေးမှတ်တာငါ့အတွက်ဆိုပြီးရှားရင်ငါ့အတွက်ဘာမှမရှိဘူးတဲ့ပြောတာဘာလဲငါ့အတွက်ဆိုပြီးရှားရင်ငါ့အတွက် ဘာမှမပ um ြုငါအဲ့ွဲ့လှုပ်ရင်ငါဘာမှမရာဘူးပြောသားမဟုတ်လဲငါအဲ့ွဲ့လှုပ်ရင်ငါအဲ့ွဲ့ဘာမှမရမင်းများအဲ့ွဲ့လှုပ်မှငါအဲ့ွဲ့ဖြစ်တယ်ဒီစကားလုံးလေးမှတ်ကြည့်မဟုတ်လဲမင်းများအဲ့ွဲ့လှုပ်မှငါအဲ့ွဲ့ကို့အဲ့ွဲ့ရှားပြာအရင်ထားခဲ့ရမှပြီသဘောပေါက်တယ်မလားအဲ့တော့ငါအဲ့ွဲ့ရှားရင်ငါ့ဘွဲ့ရှားရင် ဘယ်တေ wide, AL tide, ာ Qué ့မှငါ့အတွက်မဖြစ်ဘူးစားလို့ပြောအတ္တအတွက်လုံရင်ဘယ်တော့မှကို့အတွက်မကြံဘူးဒီလိုမှလားပြိတဲ့ပရအဲ့အတွက်သူတစ်ပါးအတွက်ဆင်းရဲဒုက္ခရောက်နေတဲ့သူအတွက်ရည်ရွယ်တဲ့ပဝန်းကျင်အတွက်သာသနာအတွက်အဲ့ဒါအကုန်လုံးပရပဲအဲ့ဒီလိုပရအတွက်သူတစ်ပါးအတွက်လုံရင်တော့ကို့အတွက်ဖြစ်တယ်မဖြစ်ဘူးလားသူတစ်ပါးအတွက်လုံကုသိုလ်ရရင်အဲ့ဒီကုသိုလ်ကကို့အတွက်မရဘူးလားအဲ့တော့ပြော ကိုယ်အတွက်ဆိုပြီးတော့ကိုယ်အတွက်ရှားရင်ကိုဘာမှမရဘူးသူတပါးအတွက်လုပ်ရင်တော့ဘာရပူရမကောင်းလားပြည်သားရယ်ဆိုလိုက်ကြရယူနေကြရယူနေကြလူလောကလူလောကစွန့်လွတ်နိုင်မှာလွတ်မြောက်သည်စွန့်လွတ်နိုင်မှာလွတ်မြောက်သည်ရံငိအေးချမ်းရံငိအေးချမ်းလွတ်မြောက်လမ်းလွတ်မြောက်လမ်းရှောက်လမ်းနိုင်မှာချမ်းသာတည် ဓမ္မံမြှိမြမဏအတိလောယံမရှိတဲ့ပုဂ္ဂိုလ်အေကျံတဲ့ပုဂ္ဂိုလ်လွမြောက်တဲ့ပုဂ္ဂိုလ်ကိုမှဗျမဏမြင့်မြတ်သောတကယ်ဘဝပိုင်ရှင်ဖြစ်ပါပေ၏ဟူ၍ဘဂဝါဘုရားကြောင့်ပါတဲ့ဘုရားရှင်ကိုတော်မြတ်သည်ဒေသိတိကရုဏာရှိတာမေတ္တာအပြင်ဟောကြားတော်မူခဲ့ပါပေတည်း အဲ့တော့ဒီညမှာတော့ပြင်သက်ရေမိမိတို့အားလုံးရဲ့ဘဝလေးတရားဝဲအစပြန်ပြီးတော့ကြ ёр ရတဲ့ဇာတ်လေးတွေပြန်ပြီးတော့တွေးလိုက်ချမ်းသာအောင်လည်းလှုပ်ကြရဲရာဇဝတ်ကြီးအောင်လှုပ်ကြဂုံရတ်တိရှိအောင်လှုပ်ကြဘဝတုကုန်တုတွေရှိအောင်လှုပ်ကြလှုပ်ကြပါလားပြင်သက်အဲ့ဒါတည်းပူပြီးတော့လေချမ်းသာသည်ဖြစ်စီဆင်းရဲသည်ဖြစ်စီကိုယ့်ရဲ့ဘဝသည်အာကုသို့กินသောအဖြစ်กินသောမြင့်မြတ်သောအလုပ်တွေနဲ့အဖြစ်กินသောဘဝမြင့်မြတ်သောဘဝဖြစ်ဖို့ကပူအေးမကြည့်ဘူးလား ချမ်းသာတာဆင်းရဲတာကကံအလျာအားလျော်ဆိုတာဖြစ်ပါလေမြတ်တယ်မဟုတ်မှလားမြင့်မြတ်သောဘဝကတော့ကိုယ်လက်တွေ့ဒီဘဝမှာကြိုးစားရင်မရနိုင်ဘူးလားရနိုင်တယ်ပြင်သက်ရေးအဲ့လိုမြင့်မြတ်တဲ့ဘဝရဖို့ဆိုရင်ကိုယ်အလုပ်ကမလုပ်ဖြစ်ရမြင့်မြတ်သောအလုပ်ညော့ဘာအလုပ်မြင့်မြတ်သောအလုပ်ပါဘုရားကဲအဲ့တော့ဘဏချက်လည်းမြင့်မြတ်သောအလုပ်ခုနှစ်ချက်ညော့ဘဏချက်ဘဏချက်ပါဘုရားကဲဒါဆိုရင်ပြီးပါပြီဟုတ်လား နံပါတ်၁မြင်းနေလူကြားထဲမှာနေအောင်လေနေနေသူတွေကြားထဲမှာမြင့်အောင်နေကြမနေတတ်သူတွေကြားထဲမှာကုသို့နဲ့နေတတ်အောင်နေကြအပျော်လွှဲနေတဲ့သူတို့ကမှာကုသို့တရားနဲ့ပျော်မွေ့နိုင်အောင်ကြိုးစားကြဘယ်နှချက်လဲ၄ချက်နောက်တစ်ချက်ပါလေဘသူတွေကကိုယ့်ကိုဘလို့ပဲဆန့်ကျင်ဆန့်ကျင်တိုက်ခိုက်တိုက်ခိုက်ပြန်ပြီးတော့မတိုက်ခိုက်နဲ့ဒီလိုမဟုတ်လားဘသူတွေလက်နဲ့걀ညာ걀ညာရန်ဆောင်ညာဆောင်ညာ ธีคันไซเนี่ยกูอ่ะบ่เล่มเลยช่างยาไม่เข้าล่ะปริยทัยเบยโธกรรมงาด้วยงาเดียวเตร่ด้วยงาอัตตะด้วยสุบิรอัตตะโกอุสีภิรอัตตะโกชิราติภิรงาด้วยจีเวเล่มมานี่เนดีล่ะมะล่ะปริยทัยตูมยาด้วยเล่มมากูด้วยผิดติเปยจีมยาด้วยเล่มมากูด้วยผิดแล้วอะลุงอัจฉะบณะเจ็ดขొนนะเจ็ด အဲ့ဒီခုနှစ်ချက်ကိုဉာဏ်သုံးရမယ်ဆိုလို့ရှိရင်တော့၄၄တိုင်မိမိတို့လောက်ကင်နေသောအလုတ်သည်အပြည့်ကင်းသောအလုတ်အပြည့်ကင်းသောအจิตတရားတို့ဖြင့်မျက်မြတ်သောဘဝမျိုးကိုရရှိနိုင်ပါ၏ဟူ၍မျက်မြတ်သောဘဝမျိုးဖြင့်သေအားတမလွန်အသန္တရာအားကိုရနိုင်သူဟူ၍ဘုသောကြောင့်ပါဒီဗျာရှင်ကိုတော်မြတ်သည် သင်သည်သည်ကရုဏာရှိတာမေတ္တာအဖြစ်ခေါ်ကြတော်မူခဲ့ပါသည်တည်ကဲအဲ့ဒါဆိုရင်ပြိတ္တရည်ညတ်ညတ်တော်အလို့ညတ်တော်ဘဝလို့အမိတွင်တဲ့ဒီတရားဦးဇင်းတို့တရားတင်လိုက်ရအောင်ကြပါလေ၃ပိုက်တိုက်ပေးမယ်အဆုံးမှာသားတို့၃ညီအလုံးခေါ်ပြီးတရားဤကိုဩချကြရအောင်ဆက်ကျင်နေကြ လူလေ <L mic. S 1> ာကမဆန့ L L ်ကျင်မှယဉ်ကျင်းသည်လက်내ไกลจาလူလောကလက်내ช้ามาเอี้ยงจึงยะอยู่ณีจาလူလောကสล่นไหลมาล้นเหมี่ยวดี ရ ഞ്ഞി အေးချမ်းရ ഞ്ഞി အေးချမ်းလွတ်တော်လန့်၆လမ်းနိုင်မချမ်းသာတည်အလုံးသာဓု၃ညခေါ်လ ਿਆ သာဓုသာဓုခန္ဓာစီစဉ်၃ယဓမ္မပူဇာနှင့် လူတိုင်းပေါ်ရများလူတိုင်းရန်အစီအစဉ်ဖြစ်ပါတော့ကြောင့်ဆရာတော်ဘရားကြီးကဗျာကားရကအကျိုးဆောင်ပြည့်ဦးစိုးနိုင်မနေရယူပေးပါရန်ဒေဇာစွာပန်ကြားပါရခင်ဗျာ ကွမ်းကွမ်းအစ်ချလာယ။ဒီမှာနောက်ကျသူသူတို့ကအေးပါမယ်။ဘယ်လိုရည်ဆိုလဲ။ဟုတ်ကဲ့၊ရောစတဲ့ကိစ္စတွေ။ ဆသက်၍ဓမ္မပုဇာများလူရန်ရစီစဉ်ပါဥချစ်လံအားရည်စူး၍ပစုံမင်းဦးမัทတီရာရေမိသားစုမှလူရန်တော်ဓမ္မပုဇာ3000ကျက်အားဒေါ်ရင်နွယ်မှလူရန်ပေးပါရန်မြင့်တာရက်ကံပန်ကြားအပ်ပါတယ်ခမညာ သာဓုသာဓုသာဓုဆက်လက်၍ခொဏရသာသမီအာစင်နကမတ်တီးလူရှင်များမှလူရန်တော်ဓမ္မဘုရားခုနှစ်သိန်းကျက်အားတရားဝေပြမြောက်ရေးပွဲမှာဥကျော်မင်းခိုင်မှလူရန်ပေးပါရန်လေးစားစွာဖြင့်မြင့်တာရက်ခံပန်ကြားပါရခင်ဗျာ သာဓုသာဓုဆက်လက်၍ယင်းင်းညာတရားတော်နာကြွရောက်လာတော်တရားနာပိသက်များမှလူ дан တော်ဓမ္မပူဇာ9သိန်း3000 2100ကျားတရားပွဲဖြစ်မြောက်ရေးပွဲမှာဥဇော်မင်းဦးမှလူ дан ပေးပါရန်ဒေသတော်ဖြင့်မေတ္တာရက်ကပံ့ကြပါရစေခင်ဗျာ အဲ ladies, wow ့ဒီအမင်းတို့အောက်မှာတိုင်ကြီးပိုင်းလိုက်ကြောက်ပါခဏလေးဒီကြောက်တိုင်ကြီးပတ်ရအောင်သာဓုသာဓုသာဓုဆက်လက်၍ဓမ္မပူဇာလူတိုင်းရန်အစီအစဉ်မှာကွယ်လွန်သူယဟန္ဒဂါကြီးဦးရဲအားဤသူ၍ဒတော်သိမိသားစုမှလူ დან တော်ဓမ္မပူဇာ9000ကျက်အား 我从恁嘛，录两百把烟，你大家看半家二看块面。 သာဓုသာဓုသာဓုယနေ့ညလူရန်တော်ဓမ္မပူဇာလူတော်ငွေမှာ73သိန်းတတောင်း1100ကျက်တိတိဖြစ်ပါれဗျာခန္ဓာစီစဉ်လေးရယနေ့ညပြုလို့အပ်ပါတော့ကုသိုလ်ကောင်းမှုစုစုတော်အားဆရာတော်ရှင်သူမြတ်မှဥဆောင်၍ရဇတ်ချအစီစဉ်ပြုလုပ်ပေးတော်မူပါရန် เชิญเอาอุกะล้วยโยธีซอฉ่อท่าอะบาเลยพะยาโอเคยื้อเตะฉ่มาเปาะเอออาเซนิกันมีราชุญญ์ล้วยละติธรรมบูชาตะเป็นเตียเปวีญาวัสสาอั่วเปาะเนาะองค์วุฑุงวย3ติ้งแจ๊ะเนาะเปลี่ยนไปแล้วซ้นบะมะหลู่บะมะอารอตาดุขอเลยอ่ะครับ ရေစေချဲ့ရအောင်ဣဒ္ဓမေပဉ္စံဣဒ္ဓမေ နိဗ္ဗာဏတ္တနိဗ္ဗာဏတ္တသစ္စယောသစ္စယောဟောတုဟောတုယေနိညာ၌ယေနိညာ၌ပြုကေသမြဓမ္မဒါနာဓမ္မဒါနာဓမ္မပူဇာဓမ္မပူဇာဝိဟာဝိဆ္ဆကုတုမှန်သမြတိကုတုမှန်သမြတိဒုက္ခခတိဒုက္ခခတိချုပ်ငြိမ်းယာမံချုပ်ငြိမ်းယာမံယေနိဗ္ဗာဉ်ဣအထပံအထပံဖြစ်ပါစေသ သေတာရှင်ဘုရားရှင်ဘုရားယနေ့ည oh ၌ယနေ့ည၌ဥက္ကတမြဥက္ကတမြသုံးညတိုင်းတိုင်းသုံးညတိုင်းတိုင်းဥက္ကတမြဥက္ကတမြမဒါနာ นะดณะธรรมบูชาธรรมบูชาวิญญาวิสสาวิญญาวิสสาสุทโธกามุสุทโธกามุสุสุอิสุสุอิโพภากโกโพภากโกษาณณามยาษาณณามยาဣษาณณามยาဣษาณณามยา ඡන්ස ေါณณามยา ඡන්ස ေါณณามยาရက်ကွဲလန်းဆောင်ณามยาလန်းဆောင်ณามยาရက်ကွဲဆောင်ณามยาရက်ကွဲဆောင်ณามยา <li> ဘဘိုးဘွား <li> ဘဘိုးဘွားဆရာသမားဆရာသမားရှင်မျိုးญาติရှင်မျိုးญาติ ဝိတင်္ဂဟဝိတင်္ဂဟအပေါင်းတို့အားအပေါင်းတို့အားအမြအမြအမြဝေဝေပါ၏ဝေဝေပါ၏လုံးဆုံးများစွာလုံးဆုံးများစွာတတဝါတို့သည်တတဝါတို့သည်ပြီတော်တို့နှင်းတောတို့နှင်းတတူထမြတတူထမြအမြရာ၍အမြရာ၍ဟိုစိတ်နှဖျားဟိုစိတ်နှဖျားဈာမဈာမဆန်းသာကြသည်ဆန်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသော အလု Alo, au, ံးကြကြသမြအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြကြသမြအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြကြသမြ အမြအမြအမြယူတော်မူကြပါကုန်သောသာတုသာတုသာတုအလုံးကိုကျမ်းမစစ်ချက်လာယေလူယာဆန္ဒများပြည့်ကြပါစေခန္ဓာစီစဉ်၅ယယနေ့ညဓမ္မသဘင်အားဘုရားတဒနာစိတံတဲတု၃ကျင်ရွတ်ဆို၍ခန္ဓာအားရုပ်သိမ်းပြီးပါယင် မြေတရာရခိုင်ရှောက်ထားအပါ रे ဖရာဗုဒ္ဓသဒဏံစိရန်ဒိဋ္ဌတုဗုဒ္ဓသဒဏံစိရန်ဒိဋ္ဌတုဗုဒ္ဓသဒဏံစိရန်ဒိဋ္ဌတုဟာတုဟာတုဟာတု